Yeni tanıma konuza kuku. Trenci olabi. Bir ma karo niye nirunem ya ma. Sekarang bivad na kerami. Tan wizaniya. Tama beman oji ma. Jizro sama kau ne tiru tesi niye kuza. ตีรูปภาคเกณฑ์นี้ก็ซาพอจากวันยาได้ด้วยจ้ะลงๆก็เส้นวามยอกจินุมีบาเลยลงไปวามยอกจินุมุเนตุลงคันนาได้ตะวะนี้อ่ะธรรมะเบิ่มมาเตียฮ้อรอ ลงไอ้ตอนนี้20เจ้าก็ตีรูเจรวนผิดซะเมตตาคารณีเนี่ยณีกันธรรมปลินมาตีรูเจ้าตีรูธรรมเบิ่มมาเนี่ยตีรูภาคเกณฑ์นี้ตินไปแก่ตีรูธรรมเบิ่มมาเนาะก็ปลินห้องเลโกเซียนเปลี่ยนไปแล้วตริยะเลยตีรูเจรวนผิดซะปลินห้องเลมาตริยะเลย ปลินห้องมาตักขึ้นเลยป่ะตีรูฤาษีญีปีเด้อโอวาระฤาษีโหละเปลี่ยนไปแล้วนี่20เจ้าก็มะห้องไหนเนี่ยโอวาระฤาษีโหเปลี่ยนตริยะว่าเลยเออไอ้นี่ก็วางลาพี่เมตตาคารณีมาตีรูเสียรอยีผีบาคีก็เปลี่ยนจั่วลาได้เฉยมาตะบี้เม้งโกดีกะนี่ตีรูธรรมปลินมาสับไปแล้ว ตามเมนเบิกเจ็บปวดกว่านรกพุทธันเนี่ยโอราลีตะคู่ลำเมนเบิกก็ตีรูเจรมันตีรูตะเบ็ดผิดไปสุบยีตาโคฉ่องไล่ผู้ไม่มีสิ้นซานี่งานี้กันนี้สังเสรอีตะเบ็ดทำไมนี้สังสีนี้ดิสนิทดิอยู่ นิสกันฮอดได้อย่างงาบ่ฮู้กว่านิสกันเปียวได้สกาดิงาบ่เปียวนิสกันสู่ได้เมตตาบ่งาบ่สู่เสียรว่าคาราตะบุษะลันตะบุกูเบลูทุบพี่รอเบลูตันซาสินฮอดเลยลูกอตุอยู่พี่รอมานี้สนิทกูตุอยู่พี่รอนี้ติติงากูไรถွင်แน่ด้วยจังตีตะกูกบ้าจ่อรากว่า เอรานี่ดูอยู่พี่รอง่ารอลีดีรู้ระเบียบพี่สู่พี่รอกูเซ็งเนี่ยเปียนเบียนกว่าสู่ไล่มั้ยเมตตานี้ตากรอลอกีรีเปียวไล่มั้ยนอกก็ไอ้หลูตะตะตาตาไล่หัวมาตะตะตาตาบวชลีเว้ยเพิ่นเปียนตอกๆเปียงๆบวชลีมันผิดหนังกูเด้เอ้อเรามีตรีทาเด้นรกก็ไอ้วางวลาพี่นี่เยเมตตาคารณีมาเสรอตะบี้บ่มาบลาฏิ เมตตาရှိတော်မူတော့လို့ဆိုဘုမာတွေ့လာတိရူတွေမှဘိမှန်ပြီတိရူတရားတွေမနာရတာကြာလို့မူအာခဲပြီးတော့လာတဲ့ဆရာကြီးဆက်လေးငါနောက်ကနေပြီးတော့15မိနစ်လောက်လေးပြောမယ်မင်းရှိရနေအပါတရတနာရီခွဲလောက်သာဟောလိုက်တယ်ဓမ္မမင်းကြော်မှာกว่าကြိုးစားဟောလို့ เฮ้ยเสียรอมัดบีลาจาเดเสียอิเสียลีดิกูเซียนอาชีอะนี่พี่รอมาตนาอีกวนแล้วจูซาฮ้อดาตองยูมาตีรูเจรวนดูอะริยาซะผิดละตะตุเจซีเลไม่ยินตีรูพะกินเยเจซูบาดิรอนรกะปลินมาตะกินเลมาเสียรอบาเปียวตรงซอเจผิดบีสรอะริเจวีณีบ่มาจุยบ่วีเรเจผิดอ่ะแมจุยเรเจมันผิดอ่ะ จุเรเจมันဖြစ်ဖို့ဝင်နေဖို့အတွက်မင်းငှားတဲ့เจဖြစ်ရမယ်မျှတဲ့เจဖြစ်ရမယ်ပြီးတဲ့เจဖြစ်ရမယ်ญาติမြတ်ဓမ္မပုဇာတွေအများအတွက်ငှားနေအဲ့ဒီเจဘယ်တော့မှမကျွေးဘူးအများအတွက်မျှနေဘယ်တော့မှမကျွေးဘူးတေတကူမျှလာတာနှစ်တွေအများကြီးရှိပြီกว่าဒါကြောင့်ကိုယ်ဆရာကိုတွေ့อยู่ပြီးတော့ဒီကနေ့ဓမ္မပလင်ရစတယ်ญาติမြတ်တွေငှားပါဝေးပါပြီးပါအဲ့ဒီပြီးတဲ့เจဝေးတဲ့เจငှားတဲ့เจ
ตอบเปียงเนี่ยเจ็บผิดเองไอ้เจ็บไม่จุยอูตอบเปียงเนี่ยเจ็บผิดเลยมั้ยลูกเสียรอไอ้หลูนี่ซ้อมมาไปแล้วอุเซงก็เปลี่ยนเต็มไปไล่ตาลงเกเรเนี่ย 담보와ตบาสุดะตีตะกุผิดตาเอ้อล่ะเนี่ยล่ะเกลุเวลาเกลุเลยได้พูดอ่ะอ่อล่ะนี่เนี่ยอุเซงก็ซ้อมมาพี่แล้วปลิ้นบ่ซ้าพี่ลงเกเรเนี่ย 年年个，哎，他妈不灵力，我嘞，每天单打满三比了嘛。奶奶，耶稣先，把妈耶稣没死的，地主家的话，奶奶耶稣先发给地主家，地主那年年，伢把他一打老奶奶，年年伢的，好难表奶奶，我呗。耶稣说什么功德，地主提醒有，每天，写着得到，也叫希望是，每天偏些苦难，不认识道理，希望的，大家。 လုံးရနေနေစရကဒီလူဓမ္မပလင်မောင်းခေါင်းဘောကဒီလူကျေတွင်ခုတောက်ပြောင်နဲ့တန်ဝဇနီရဓမ္မဗေမန်ရဲ့ဓမ္မပလင်မောင်းဒီပရိသတ်ကြီးဟောကြားခွင့်ရတဲ့အတွက်ကြောင့်အလုံးလုံးဝမ်းမြောက်ပါတယ်ပြီးတော့အလုံးမဲ့ဒီလူကျေတွင်အကြောင်းကိုအလုံးတည်ထားပြကြပြီ၆ကလေးထားတယ်၆ကလေးထားတာ 24ခုစာဟောကြားရတဲ့ဒီဓမ္မပဒံမှာဟောနာကြီးညိုကြဖို့လို့ဆိုပြီးတော့တရားတစ်ပုဒ်ရွေးထုတ်ပါတယ်အားလုံးမှတ်ကြရအောင်တောင်းကပယံကတရားတန်တရားလို့မှတ်ရအောင်တောင်းကပယံကဘာတရားဘာတော့တရားတန်ဒီတဲ့တရားနာမည်လေးပါတယ်တော့တောင်းကပယံကတရားတန် ทุติยันเจตนามโหเกมนาจะติเกมเมเตเมเมไรติอนันโตอนันตงาเองโกวสีนุ่มเย็บพี่รอชิคูปูโซกรอจายาอังสุไลโพระพยาคุงกูบาญุตวันชิคูบาอิพยาสุไลตงก็ Buddha Gungdo Mangamyo Buzovai Ashimaya ญาติโยมญาติโยมกุญชอบบาญาติโยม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  Dhammagundo Mangamyo Puzovai Ashimaya Sangharo Miya
Kungguwa Nyedwan Shikuban Ibeya Gundo Mangamyo Uzoba I Eshembeya Nibbana Jizumya Nyodwan Shikuba Ibeya Iva Gundo Mangamyo Uzoba I Eshembeya Dhamma Jizumya Nyodwan Shikuba Ibeya Gundo Mangamyo Uzoba I Eshembeya Nyodwan Shikuba Ibeya Eshembeya
เมื่อเรามีอาการเอริยาบุกังสัตว์ทารุเตยเสียงเดชสัพเพเตียรมานาจารุกาวนามียะกุตุตุมียะกุยายุปูโซนัยยาวาวีตองกบิยังกาเตียตาเยมโยวาตองกบิยังกาเตียตาเยมโยวา ลงเกเรลีลากะติรุเจรวงโกติรุเสรอยีสุสงมาเกเรโอวาระสกาลีปาเมเซนจอกะเลราเสชิลาภิเอเนียเซวันยีอะตุเลปิเกเรเมมาบียะลุนาริโกตุเมมาบีเปลี่ยนปิรอลาจิรอยังโกมาติยะมันลีติยะไทนา เสียงมันเลยมาพิจารณาเสียงเยี่ยวเสียงกูคงสั่นตัดไปแล้วมาลีท่องไปแล้วพับย่อรู้สึกโอเคเลยเออเบียร์สกี้ยันนี่ไปแล้วผมบอกเนี่ยเสียงว่าสั่นตัดแต่ผมอารมณ์กลางเลยจอกกันเลยกลางเลยเสียงยี่เรื่องโอเคเลยไปแล้วเสียงเยี่ยวเบียร์เลยลูน่าบ้าไม่เลยตู้บ้าไม่เลยลูกพี่เขาเนี่ยผมบ้าไม่เสียชีวิตสุดแล้ว เสียงว่าอุกิสุรุษเนี่ยเลยสุบยิ่งมาบีโรมีเลยว่าด่าซาลุยาละจะยินดีมาเสียก็เลยลิชอบช่องทางยาเลยแต่นี่กูชอบข้าซาผมยี่เลยเสียงว่าผมจะเนี่ยมาไอ้ว่าเราชอบข้าเวซามีเจนนั่นล่ะสิเจนนั่นบาร์เรลูกจะข้าซาดไปด่าซามลูกเนาะแต่เมื่อเสียงว่าเลมาลีทางบีโร อุกิลูกโยราเสียรวันตาอ้อมสุบิโรเอเดอิสิกังอาเบวเซียคูวิปัตนาเกณฑ์มีกูการแต่มองลาบิโรเสียรอยสองวันวิญญาณมากเลยได้มองว่าท้ายบิโรยิริยุลีกันบิโรตรีนาทองนี่เสียรอกูเซียกระโรลากว่าเรื่องงานลงเรื่องนี้เรากระตรียาเนี่ยเพียรลูกเปียบเบาบาลีลูกนี่เลยดุดุยนี่ เป็นเรื่องเนี่ยเจ้าก็เลี้ยท่าเสียงบีลานสุดเสียงรอดีรอดแต่มาอีรอดมุดดังเวกันวีรอดเตียรอดคนไหนบีบีพอเราคนเลี้ยลูกมีรอดีรอดนายกเว้คนไหนเนี่ยเดียสุดตัวมีเจ้าก็ไปเที่ยวบีรอดลุลุนีรอดเดินยันสาวเรียกว่านายกเว้งาลูกว่าเห็นนายกเว้คนเลย ดูเรื่องเด็กลีเดียดเชียนมีอาจุดเดียกลีลัวรามุตันบุชีเรียกว่าแต่เจ้าเด็กยังสอนจะนายเวโฮลุสมาเลยน่าจะล่าสุดที่เราอินเดียมาเนี่ยล่าน่าเรื่องเสียงวันนี้จะนี่คุยน่าใครน่ะแต่ไม่อินเดียมาเนี่ยล่าเป็นน่าเปลี่ยนอะไรเลยนายเวก็ทราบไปแล้วเพราะจะเป็นเนี่ยที่อังโคลาที่เราคุยเชิงที่เว็บเชียร์อีอะไรก่อน โลกมาดีจริงๆสุดนะนาเรบุกุเลดีราเวตัวนี้เรบุกุเลดีราเวลูลูเดบุกุเลดีราเวลูมลูเบนี่เรบุกุเลดีราเวดีรอดีมาเวลูลูอินเดียราเกะบูบีโรมมีเดกว่าเอริลูกามาคูนาวปาเมลูปาลูโดที่เด็กคูนาวปาเมบาลีโรลู พี่เราเสียเราเสียงว่าพี่เราสูดูดีตอนนี้ชีเร็คันดานเนี่ยจะเข้าออกชาจ้าในทวีกันในเวมูชูแดงเอาจะเข้าออกชาจ้าเข้าออกชาเร็คันดามาเดียดนี่จะกงพิจารณาเดียบพิจารณาเดียมังเอาซาลูยูทาเดียรีกับกงบีบีโรบีเกเดียร์เชงเกเดียรีกับกงลงกูนาวปาตัวมากูนาวบ่มีจูซากว่ามันนานเนี่ย แต่แม่เด็กลีโร่เนี่ยสาวน้อยลูกเสียเราเสียงกูมาปีรอมาอะไรวิญญาณด้านนี้ปีรอวิบัติหน้าเกเรมีมาไม่ได้นี่ลูกลูกอับบีนี่จ้ะลูกลูกนี่จ้ะเดี๋ยวพี่อันนี้เลือดมารีกูเสียเราเลี้ยงทุบอยู่ด้วยได้ทุบตีรูปเลือดตายไปยามารีว่าพี่อันดีดีก็เลือดมารีก็กูนุ่มยาข้าอุ่นชานี่จ้ะแต่แม่ดูจะไปดีก็ดีกูเลือดตาบีตาเรนอ๋อทุรุษยาอังสันดูล้มมันดูว่ามุ่ยเชื่อมปีบีส่วน
တချို့များကငါးစီအပြေးရောက်လာပြီဆရာတော်ဒါတပည့်တို့အတွက်ပါဗျာအင်းယူသွားမယ်ဗျာဒါကသံဝဇနီကဓမ္မဘိမှန်တော်အတွက်ဆရာတော်ထံတပည့်တို့လှူသွားပါစီဆိုပြီးတော့ချွေးနေစားဒီချွေးနေစားလေးတွေကိုလှူလှူသွားကြတယ်ယူရာလဲယူသွားကြလှူရာလဲလှူသွားကြယူရာတွေကပြန်ဖြစ်မဲ့တနေ့မှာဂုံပိထားခဲ့ပြီးတော့လှူသွားတာတွေကပြန်ဖြစ်မဲ့တနေ့မှာကိုနောက်ပါသွားမှာကွာအဲ့ဒါကိုအများရန်သတိထား ဒါကြောင့်နားတော်မနာနဲ့တပည့်ကြီးကျူးစားပြီးတော့ကိုမျိုးသားကိုမျိုးသမီးတွေအတွက်တို့ဘွားအောင်ကျူးစားပြီးတော့မင်းတရားသံလေးပေးတယ်မင်းသံလေးကကောင်းတယ်မနာနဲ့လူရင်ပေမဲ့မင်းအသံမရင်သေးဘူးတရားသံလေးပေးရသမျှလေးတွေကိုကိုနောက်ပါမဲ့ပရိသတ်တွေကိုကျူးစားလို့လို့ဆရာတော်ဦးဇင်းကိုမှားတာဘာသံပေးရမှာလဲတော့တရားသံပြောပါသားနဲ့ လူသားရိုင်နာမင်းအတ္တမရိုင်သေးဘူးလေဒါကြောင့်အတ္တမရိုင်သည်တည်း၍အဲ့ဒီတရားသံလေးပြီးပြီးတော့အမျိုးသားတွေတူပွားကြိုးစားဖို့အတွက်ကြိုးစားပြီးတော့အမျိုးသားတွေတူပွားဖို့အတွက်ကြိုးစားပြီးတော့ဗရိတ်တာတွေလုံးအဲ့ဒါပြန်ဖြစ်မဲ့ဒီနေ့မှာမင်းကိုနောက်ပါမဲ့အလုပ်ပဲလို့ဆရာတော်ဆုံးမတယ်ဒါကြောင့်ဒေသတရားသံပါတန်တော့တရားသံပင်ရတရားသံတို့ တောင်ကပယံကတရားသံပြန်ပြောပါဦးအခုပြောမယ်အဲ့ဒီတရားသံကတောင်ကပယံကတရားသံဒီခုလိုကဘာကျော်တီတူဆရာတော်ကြီးလို့ဆရာတော်ကြီးဟောတဲ့တရားသံလားတို့မို့အချာချာရဟန်းရန်ဒီရဲ့တရားသံဘယ်လိုတရားသံမျိုးလဲငေရွယ်တယ်ဆိုပြီးတော့ထင်မသေးနဲ့ငေရွယ်သည့်လျောက်ယင်းရှိသူတွေရဲ့တရားသံက စင်ရဒုက္ခတိရောက်လို့အပေကြမဲ့ပုဂ္ဂိုလ်ကိုဆွဲတင်ပြီးတဲ့တရားသံလေးအကြောင်းကိုပရိသတ်ရေပြောပြအောင်နော်။ဘာသေဇောတိဓမ္မံပကနိဤသိနံတဇံသုဘာတိတတ္တဇံဤသယောဓမ္မောဟိဤသိနံတဇော။ဤကဝိနိဗ္ဗာန်လိုကြတဲ့မျိုးကောင်းသားမျိုးသမီးတို့ဓမ္မံဓမ္မကိုဘာသေဟောရမယ်။ သောတိထွန်းတောင်းအောင်လည်းပဲဆောင်ရဲရမယ်သုဘတိတတ္တဇာဤတယောဓမ္မအောင်လံလွင့်ထူရမယ်။ဘာအောင်လံဓမ္မအောင်ပြန်ပြောအောင်။သာသနာတော်မှာအလုတ်လုတ်တဲ့ပုဂ္ဂိုလ်များကိုပရိသတ်ဒီကနေ့ဦးဇင်းတို့အင်အားတီတောင်လူပေါင်းနေကြတယ်။ဒကာမဘောင်းသူတော်ကောင်းတွေကတခုအကျွေးချီမကြအောင်ရှာလို့ရတဲ့ချွေးနေစာကိုသာသနာမှာမလူဘူးလား။ အခုပရိသေဘုရားမြတ်စွာကဘုသူလူခိုင်းတော့ဆိုဓမ္မအောင်လံလွင့်တဲ့ပုဂ္ဂိုလ်ပြောပါဘုရားပါအောင်လံပါဘုရားပရိသေဒါဆိုရင်တရားဟောနေတာဘာအောင်လံလွင့်တယ်ဓမ္မအောင်လံလွင့်ပါဘုရားပြီးတော့ပရိသေတရားဟောသူတရားနာသူဓမ္မအောင်လံလွင့်တယ်လို့ရေးသာကတရားပြနေတဲ့ကမ္မထာနာစီရကိုဘာအောင်လံ တရားထိုင်နေရယောဂီကောဘေဒိစာသင်တိုက်ကကွင်လေးတွေဘေဒိစာချနေတယ်စာချစရာစာချနေတာဘာတော့ဓမ္မအောင်အဲဒီစာသင်တိုက်ကခုလိုကဘာကျော်တည်တကူဆရာတော်ကြီးလို့ဖြစ်ဖို့အတွက်စာကျက်နေတဲ့ကွင်လေးကောဘာအောင်လာလွှင့်ဓမ္မအောင်ဘေဒိဖရာကဓမ္မအောင်လံကိုပရိယတိလို့ခေါ်ပြော ဒါဆိုရင်တခုအကျွေးချိန်မှကြောင်းရှာလို့ရတဲ့ဒနာဥစ္စာကိုဘုရားကအဲ့ဒီဓမ္မအောင်လံပရိယတ္တိကိုလွှင့်ထူနေတဲ့တန်ခါကိုလှူတဲ့လူစရာနေရာတွေ့ပြီနော်ဒါဆိုရင်ပရိသတ်ဓမ္မအောင်လံပရိယတ္တိစာချစာသင်တွေကိုပရိသတ်ဓမ္မဂရိကတွေတရားနာသူတွေကမ္မထာနာစရိယယောဂီတွေကိုလှူဆိုတော့ဘု து အရင်ဆုံးလှူမလဲဆိုတာစဉ်းစားဟောဆရာသုံးမျိုးပေါ်လာ ဓမ္မဂရိကရဲ့ကမ္မထာနစရိယရဲ့ပြီးတော့စာကြစရာအဲဒီဆရာသုံးမျိုးရဲ့တပည့်သုံးမျိုးလည်းပေါ်လာတယ်ဓမ္မဂရိကရဲ့တရားနာပရိသတ်ရေးသားတဲ့တရားထိုင်နေတဲ့ယောဂီရဲ့ပြီးတော့ပရိသတ်စာသင်တိုက်က
कवा जो शिपु सिंजा चूजा नीरे कुयन लीरी पनम्यो रेदाई डबे दोम्यो सिया दोम्यो ठासे ऐ सिया दोम्यो मा बदु येंजों लुमले चीला धमाक ठीका देरु जरुएन लो दिया हो रो न्यासे न्यासे धमा बलियानी धमा बुझा में याऊला रेदाई देंगा नी वे मको ओ माय बोनी लो जामा पिते ตนบะบ่เลยธรรมกฏิกะตะเซอะห่าลีโอเลยเวธรรมกฏิกะโหเลยไม่รู้บาดีเนี่ยขณะท้าบ่โอ้เนี่ยถ้าซินดุติยะเสียกะกรรมฐานปะเลยกรรมฐานะสริยะไอ้กรรมฐานะสริยะก็เลยเวโยคีเนี่ยเบิดไอ้ตรุกรรมฐานเสียกูหลู่จะจุ้ยจะซะรอละละบ่มาบ่ล่ะถ้าซุกรรมฐานะสริยะก็เลยไม่รู้บาดีเนี่ยโอ้พี่รอเบิดไอ้ สาเด่นไดกะสาจะเสียธรรมกิริยะเตียนโคတော့ธรรมปูชาฤหลุจะละละวาฤปริไตฤหลุจะกัมมรานะสียะเตียนปะတော့เลยฤหลุจะตัญญะสาเด่นไดกะเสียกะปริไตกวนลีฤสาชาတော့ไอ้กวนลีฤกะตรุสาจะเสียโกติงกันลีตะซုံนองหลุ่นไหนล่ะธรรมปูชาฤไตเสียเเละมาสิญะซုံกะสาจะเสีย ดาษิปริตัสสยาโกตุยิมบดุหลุมเลยสาจาสยาโกหลุอ่ะเปียวบาหลุมเลยสาจาสยาโกซินโนดิกะนี้ปริตัยเมียเสจาโตธีรกวาพุทธะตักกะโตโตสาจาสยาฤมีหลุล่ะใช่อ๋อสยาทုံးมิวเรกะสาจาสยาโกหลุเลยปิรมะปริตัยลัลลาภาโพฤกรรมฐานะสยาโกปิหลุเลยปิรมะนอกซงกะธรรมกฏิกะโกหลุเลย ပြီးတော့တပည့်သုံးလူစရာတပည့်သုံးမျိုးထဲမှာဓမ္မကတိကရဲ့တပည့်လို့ဆိုတဲ့ဟောဒီလိုပြီးတဲ့တရားနာနေတဲ့ပရိသတ်တွေကောပရိသတ်စားစရာပြီးပြီးစုံစုံမရှိဘူးလားဒါဆိုတရားဘဝမှာမပြီးမကြွေးလေရသေးတယ်နော်ရေးတာကကမ္မထံယောဂီတွေကလည်းအရင်နေသွားပြီးတော့ပရိသတ်တရားထိုင်တာဆိုသူလည်းစားစရာတွေမပြီးစုံဘူးလားပြီးစုံဒါဆိုရင်သူတို့ကမပြီးမကြွေးသေးနဲ့ สาเด่นไดกะสาจะเสียเยตะเบ้สาเด่นตาคือรู้กุญอุเซนลีดิบ่ไอ้กุญอุเซนลีดิจ้ะတော့เบิดไอ้สาเสียมะดล่ะสาเด้หละถ้าสิเบิดไอ้เสียตုံးမျိုးတွေကสาจะเสียตุบี้ยินเบิดတပည့်ตုံးမျိုးတွေကလူเสียยွေးเฉยတော့สาเด่นตาကိုยွေးอ่ะပါยွေး ဘာဖြစ်လို့ဆင်းရဲလို့ဘာဖြစ်လို့ဒီတဲ့ဂျမ်းပြူကျော်မန္တုံစရောဗျာကြီးတီထောင်တော်မူတဲ့တောင်သမန်အင်းပီးကခဏအောင်ကြောင်းတိုက်ပါအရှင်စရကဘေးဝန်သဆိုတဲ့ဂျမ်းပြူကျော်ကြီးရှိတဲ့ချိန်တော့ကဆရာတော်ကတစ်ပင်နေတစ်ပင်နေမှာတတိပေးစာလေးတွေလိုက်ကတ်တာ ဒီတဲ့ကနေရုံးဆိုရင်အလုံးသိတယ်ကျင့်သီလမြဲတယ်အနေထိုင်ကောင်းတယ်စံပြီးပရိသတ်ကြီးကြိုးစားတယ်ဒီလိုနော်ဒီတော့ဟိုစီကန်းစစ်ချက်တဲမှာဆရာတော်ကအဓိကစိတ်ကောင်းရှိဖို့ကပထမဆိုပြီးတော့ဒီလိုတက်တာစာတက်ဘုရားပြင်နောက်ဆုံးကပရိသတ်ကြီးလောက်ထားတယ်နော်အဲ့တော့အဲ့လိုဝီလီလေးစားတော်မူတဲ့ဆရာတော်ကကျောင်းကတပည့်တွေလည်းပဲအပေကြမှာဆိုဝင်နေချုပ်ဖို့ เจ้าเนี่ยลาได้ธรรมะนี่เลยเว้นนอกสุพนัสสีဝင်ลาเห็นတော့မှာအကုသိုလ်ဆိုတာသိပြီတော့ဗဒချွတ်မရအောင်ဆိုပြီးတော့သတိပေးစာစာလေးတွေတစ်ပင်နေမှာလိုက်ကတ်တယ်ဘယ်လိုရေးတာတော့ဆိုတော့ငရေရှိတယ်တိရိစ္ဆာန်ရှိတယ်ပြိတ္တာရှိတယ်မင်းသတိထားဘယ်လိုရေးတော့ငရေရှိတယ်တိရိစ္ဆာန်ရှိတယ်ပြိတ္တာရှိတယ်အဲ့တော့ဒီကွင်လေးတွေအဲ့ဒီလိုဆရာတော်ကြီးရဲ့စာရေးတွေပေးထားတာကိုအတိရောက်လာတယ်ကြံ
chen ne min ko nga khanaw at da e pyo aw ni si gan ko le lai na sat tat aw chu sa thon ne twin min ywa pyan ma la ne ho yi ma twi la thon ne twin pyan nai hori chain thon ne min yai
ตอนนี้ภิญลุภิญลายินเลยเวเมบาลัวมาซองง้าโหพวยเล่มมาอ่องเล่มมาตะคู่ไม่กัดหน่ายเปียมะลาดีนี่มาบี้เปลี่ยนตัวเปยได้เบยเสียรงเสียยอเบยเสียรเสียเบยได้พวยบ้องลีเสตองพวยย่ารอมูเรสไกนตุบรายงทั่วผิดเดชินภีษาตาลิงคราภีวันตาติปิริกะตีล่ะ ที่รู้เจนุเอ๋ยมุเอ๋ยสัตย์ดีเป็นอะไรสิ่งนี้วะไอ้เช่นพิจารณาเยี่ยเสียตะเคียงอ่ะอุจินุเงินร้องอ่ะเนรเอ็มมาตมากรีกาจูอุจินุกูรันอาจ้าเกียร์เสียวะที่เช่นพิจารณาโกที่ตัวเราอย่างบูร์สิ่งน่าอ่อนพิจารณาอ่อนสารีจูซ่าอ่อนสุบีร์เสียรู้ยี่ยยี่บีร์ตัวตาจัมพันตัวยี่ตาอภิมิชิบีชาบีร์ยี่ตา เอาสุดที่พิจารณาอยู่บทเสบียงกุ้งลีดีเด็กลีดีกงนงตัวขวดเท่ๆบีโร่ตันียามาเสรอพูดถ้าเลยเฮ้ยพิจารณาพิจารณาในปู่เมงามีด้วยต้องสอบยี่สิบลีดีเป็นยังไงมาถ้าเรื่องตัวอยู่สุดโต้พูดถ้าเราเช่นพิจารณาชาลุเมียเสรอชามียาบุพเพสุดแต่เราไม่มีอะไรกันล่ะสุบีโร่ชามียาบุสุดเลยเช่นพิจารณาเราเล่ามองกันบีโร่จริงตรงเนี่ย ใหญ่ตาพี่เรามาเอาตัวเสียไม่สูบพี่เราเป็นยามเล็กกว่างาพูดอะไรงาดูใหญ่เช่นลูกชาไข่หนาง่าสีหน้าพี่เราเปลี่ยนมาละสารีจูซ่าชาไข่หนาป่ะงาคนนั้นตัวเสียงาพูดอะไรงาดีด่าวชาอยู่อะไรงาเจียมแฟนพี่เราตู้กูสีหน้าไอ้ลูกใหญ่ตัวเราเสียเราอีสิเอ็ดดอเม่ต้นเนี่ยเปลี่ยนมาละเน่พี่เราตัวงาสันนับยาเลยชาวเน่ปีมาดูจวบเปลี่ยนละไอ้เรา ตัวลีแต่ว่าเสียเลงอะไรบีวันตารีบีนี่บีเด็กเวกูงาก็ไอ้ลูกสีน่าอ่อนสมาร์ทด้วยจังตู้ที่บีดีกันพิเศษต่างกูวันตารีกว่าเรื่อยเงี้ยเสียก็สมาร์ทเนาะไอ้เราเรื่อยคุณเลยเงี้ยเสียก็สมาร์ทไม่ต้องเนี่ยเป็นพิมพ์มาแล้วเนี่ยพิมพ์แล้วยังได้บุญเลยมาดูอันไหนมาจูซ่าสิโรไอ้กูยังลีก็จูซ่าเลยพิมพ์ไม่ลงนักก็ทำอยู่ มันเนี่ยดูมองเขาดูสัญญาณได้ยังสงวนจีเด็กขนาดเล็กเบบี้เนี่ยงานพี่ไอ้เด็กขนาดเล็กเบบี้เนี่ยชิ้นจีบีโร่สิ่งนี้โอ้งาดีเรื่องผมพี่ไอ้เนาะดูข่าวเว้ยมาสานในรูปยังเลยอยู่อาผู้หญิงจริงตรงเนี่ยโซโร่เอ็มเชื่อบ้างแต่เราเสียนี่มาเสียรัวสาเยบีเทเวรีเนี่ยปีดูรีดีเบิร์ดูงานเลยเว้ยดีเสียรัวอีกูสาเยบีดีเบิร์ดมา ตัวนี้อะไรเด็ดจริงตัวเมื่อวันเสาร์เรามาสารีเยี่ยบีโร่มูมลิงกินเสารีสาเอากันดีตัวเล็กๆบีโร่กัดเสารีสาตัวลีดังกัดเสารีว่าเป็นรูดีบีร์อะไรเงี้ยชีเร่ตรีสันชีเร่ยีดาชีเร่เมนดรีธาคุณเลี้ยสักกัดตัวเงี้ยบีชีเร่เปรียบชีเร่เชียนชีเร่เมียนเมียนบีร์ มันเนี่ยมูลนิธิจำพิจารณาเนาะสิ่งเราเยี่ยดอมวิลีกันเจ้าเนี่ยเล็บปัดจีโร่อะไรกุญลีเอซ่าจีตัวพิมพ์เชยพี่เรามาซาลีพิชกุลส่วนยังกุญลีตัวพี่กุญลูที่เมื่อว่าเบิกเงินมาไม่ได้งาโก้ที่เบิดตัวเนี่ยงาโร่ไม่ได้ไหนมุกว่าทารีลดีซาลีมีลูรีดนาอ่อนลูรีสุนองเนี่ยนี่มีลูกตัวกัดจีเร่เบิดได้ถ้าเส้นตาดนาโรมา กุญลีรีบาดเจ็บทับบันเต็มเลยบาดเจ็บเรื่อยๆลูดินเลยสุดาดีบีละนั่นเราก็พิจารณาทุกทีพี่เนาะทีนี้พิจารณาอีกกุญลีรีเปียวอ่อนตอนนั้นมาพิจารณาอีกสูญยุทธ์ด้วยมวยจับบุพิจารณาอีกน่าสงช่วยมวยบ้ามวยจับบุที่ลูลาอีกเจ้าหนูประกุมาตัวบีโรตียาโฮตั้งอาทองตัวยาทองอาลาวชีเร จะเข้าวันจังได้ยังกูตั้งอาลีอาไปจังได้ที่ได้จันนารีพี่ก็เนาะลูบัวยากกว่าที่เราได้แต่มาคุยเสียรู้ยังจังได้ตั้งอาลาวชีระคูตั้งอาลีบ้านตรงเสวยเสียรู้ได้แต่ยามที่ได้สุรากาตาดนาอันเนตัวที่กูยินดีเป็นลูกพี่ของมวยมันเลยที่ก็เช็คก็ที่ได้ฟงนี่โปลาระที่เลวตั้งอาเบียสิจิเมมอลา ทีนี้มีอาเซจามากูยินดีกูพงกันกูไม่พิวโลกันเนี่ยเสด็จเพี้ยตายได้จังเลยเว้ยพี่ได้มีอาเซจากูปัตมะจูกูบาราชิตวารีได้จังพี่ได้ไอ้ลูกสาวเดินได้ดีกูตอนนั้นมาจักกันทาร์
ပြီးတော့ဗိဒိတ်နရကကွင်းနေကွင်းနေပျောက်သွားတာဒီမျိုးကစာတင်တိုင်းမှာကွင်းနေပျောက်သွားတယ်တုံးမှာကုံချမ်းဖြစ်တဲ့မြို့လာမယ်ကွင်းနေရှိသေးလားလို့ကြည့်လိုက်ဥစဉ်ရွာမှာပဲအခုရေတာဖွင့်ဖို့ဆိုပြီးတော့ဘိမှန်နေចောင်းနေစောင့်နေတော့အဲ့ဒီမှာဗိဒိတ်ចောင်းနေကအများကြီးပဲဥစဉ်တန်ဃာကြီးများစီကျင်တာဘုန်းကြီးတပါးခွေးတကောင်ចောင်းတကောင်မရှိ ကိုယ်လိုအဲဒီကြောင့်ဘုန်းကြီးလမ်းပြောတယ်ဘုန်းကြီးတဲ့ခွေးလေးကကားတိုက်သေးသွားတာအေးဒါဆိုရင်လည်းမင်းနဲ့ကြောင်မာလေးနေကြပေါ့ကွာလို့ပြောရတယ်ဒေသေသာသနာတော်မှာကွေနေပျောက်ကုန်ပြီကုံချမ်းနေပျောက်ကုန်ဒါဆိုဥစဉ်စဉ်းစားကြည့်တယ်တုံးမှာဘာဖြစ်လို့ကွေမရှိတာလို့ဆိုတော့ဒေသေသာသင်ကျောင်းကဆရာဆရာမကြီးရဲ့အပြစ်တွေအများကြီးပါတယ်မပါဘူးလားတီတူကျေတွင်လေးတန်းတိစာသင်ကျောင်းမှာတက်ခဲ
ဒီတဲ့ကုသင်ငန်းဝင်းနဲ့မို့ကိုမဆုံးမခြင်းကိုသူ့ဆရာသေးတဲ့ဆုံးမခံရင်မရဘူးလားအေးဒီကနေ့ခေကြတော့ကိုရင်နေနဲ့သင်ငန်းဝင်းနဲ့သူတို့ဆန်းချောင်းတွေကြောင်းတက်မခံတော့ဒါပေမဲ့အဲ့ဒီဆရာဇမားတွေကဆုံးခံမဲ့ကိုရင်သာစာသင်ကျောင်းကြောင်းတက်မခံတာအမဲသူတို့ပဲကြည်တယ်လာကလေးတဝက်မှတက်တာတက်တာဆိုညနေပဲချက်စားတယ်မနေ့ကျကျောင်းဟင်းပေါင်းနဲ့သွားငကြီးကြကြအဲ့လိုဆရာဇမားတွေက ဒီလိုပြည်သက်သာသနာတော်မှာအဲ့ဒီဆရာဇမားတွေကကြောင်းတက်မခံတာလဲပဲကိုယ်နေပြောက်သွားခြင်းအကြောင်းရင်းတစ်ခုပဲနောက်တစ်ခါပြည်သက်ဒီကနေ့အာယုန်ညီများလာတဲ့ခေတ်ကြီးမှာပြည်သက်ယူစင်းတို့သာသနာမှာဇန်ရှိုးကြတာတွေကဒီသာနဲ့အာယုန်ညီများလာတာတွေပြည်သက်ဒကာရမတွေအပြောဆိုမတက်တာတွေဝဆန်းစင်မှုတွေခေတ်ဆန်တာတွေလည်းမပါဘူးလားပါတယ်ပြည်သက်နောက်တစ်ခါဦးစင်းပြောမယ်ဦးစင်းတို့ပြီးခဲ့တဲ့ဆောင
ตัวเนี่ยเจ้าเนี่ยตุ้ยนั่นน่ะอีสกามะပြောတာจาบีတဲ့အတူထိုင်းပြီးစကားပြောမယ်ဆိုတော့အေးငါကြောက်တတ်တယ်ငငယ်ရဲ့တွင်ဉာဏ်ပြောလို့အဲသူတို့ထိုင်းတော့ဥစဉ်ကဒီဘေးကသူကအတွင်းကဒီဘက်ကတရုံမသားမီးရဲ့သမီးရဲ့ဒီဘေးအမေရဲ့အတွင်းကဒီဝိရဒ္ဓသူကလည်းဂျေရွင့်ကိုလုံးတော့ကြီးကိုသူကတရုံမလှမ်းကြီးပြောပြီးတော့ကြီးပြီးဒီတိုင်းမနေဘူးပြောသေးတာနော်နော်ကြီးတဲ့အရာကွာအေးတဲ့ခ
ကိုယ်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 
เดี๋ยวเปลี่ยนแล้วอุ้ยยันก็ตาพงเสร็จแล้วพงอีตาจ้องละเอ็มละกว่าจ้องอยู่แล้วพงกระดิ่งไปเอ็มเลยสกัดเบี้ยวสุดไปแล้ววิปชีเนี่ยกระดิ่งไปมาดูเอ็มเนี่ยเส้นอะไรดูจะรับพงละก่อนเลยไล่ตีเลยไปได้พงนู้นมาสุดรับพงกันไปแล้วจะกำมือชงเบี้ยแล้วกำมือชงเบี้ยไปเนี่ยตะกอนสุดแล้วตัวเนี่ยกูเนี่ยเรียนสุดรับได้ได้สองกำมือชงเนี่ยเทียบเบี้ยวละกูน่าเจ้าเนี่ยเรียนปุ๊ดดูปุ๊ดดูปุ๊ดดูเนี่ยเบี้ยวละ
ตัวนี้ก็ไม่ถูกดีกูว่าไอ้อะไรโทรมีเดียวิวสุดยอดเออญาติเรียกกูลาเราพงไปไกลนะต้องยังดองบุกเข้ามาพงมาไกลมือเลยเราดีละดีบุเลยชิดตัวญาติเรียกกูว่าช็อกแล้วมันไม่จุยละกูว่ากูทำบาร์เราไอ้กองเรียกยังยิ่งจำจ่าเราไม่ดีญาติเรียกพงไปไหนกูว่าทายงูนี่อะไรปีนี้พี่ย้อนเลยด่าแต่ฉันน่าอยากย้อนแต่นายที่ไม่พี่แต่เนี่ยเราไอ้ยามาบอกสุดแต่ กูโน่นี่เลยปงสันนี่กูเสียงฮั่นสุดโต๊ดกองเรียดดันดูตัวนิมารีเลยพงพงโน่นี่พงชาเราไม่น้อยแต่สิมันได้เจริญอะไรด้วยกูพยัญเสียโอ้น้อยแต่กองเรียบว่าเรื่องนิมารีเลยพงไม่ใช่กูพงเนี่ยนี่อาวะบีโอแล้วเนี่ยกูมารีอาวะสุดบีแล้วกูไม่ได้โคโค่เนี่ยไอ้ตัวละอาวะสันจาร์เจริญเวียมูลินที่ไอ้ไม่เบี้ยวไอ้ลูกที่ได้ดานนามาเอ้อ พี่เอ๋บลีบลาบิโอเลสการีเอ๋พ่อยี่ดิพี่เอ๋ซีดานเอ๋มาดูละดูเร่ดีได้เอ๋เราเซนจิมบุลลูแต่ยังอารมณ์ตัวจุนรุกามาบังตุรกานีพี่อมบีบีพาออนแลนด์ดูธรรมะออน
ဆိုဆုံးကပြည်သူကိုယင်လီးဒီကိုစัจจစတင်စအန်ဒီတဲ့ကိုယင်လီးဒီပရိယတ်တိကိုလူတဲ့ဗျာအရင်ဆုံးလူတဲ့ဒါဆိုရင်လေးတဲ့အဲ့ဒီကိုယင်လီးဒီရဲ့ပရိယတ်တိဓမ္မအတန်ကိုဘာကြောင့်လူခိုင်းတာလဲပေးတဲ့တောင်ကဗျံကကိုယင်လီး၃မှာရဲ့တရားတန်ကြောင့်အပေချမဲ့ပုဂ္ဂိုလ်တတိယမဲ့ဖို့တိဆွဲတင်ပေးလိုက်တဲ့ဇလန်လေးနဲ့ တေယုဖို့နော်ဒီကနေ့ဝိပဿနာကယ်ရမီကမြေပြင်မှာလာတောင်ကဗျာမှာအမှန်ပါဗျာအဲဒီလိုကိုယ်လီးကနေဘဝမှာပရိသတ်သာသနာလိုအပ်တဲ့ကိုယ်ရင်ဖြစ်နေစလာကြတယ်ကိုယ်ရင်ရဲ့ဒီကနေ့ယန်းနေဖြစ်ကြဒီလိုထေရှင်ကြီးလို့ကဘာကျော်ဆရာတော်ဤတိဖြစ်သွားကြဒီလိုတပည့်တွေဖြစ်ကြတယ်တောင်ကဗျာမှာဒီကနေ့တရားတန်နေဆူညာအောင်ဓမ္မတန်နေနဲ့တောင်ကဗျာမှာအဲ့ဒီတောင်ကဗျာက ဓမ္မတန်တိဘလောက်တိသာသနာမှာခြေစူးများပါသလဲဆိုတဲ့ဇလန်လေးနဲ့မှတ်တမ်းပြုကြည့်အောင်။ဘာသာရေးဇောတိဓမ္မပကနိဣတိနန္တဇံ။သူဘန္တိတရဇံဣသယောဓမ္မောဟိဣတိနန္တဇော။ဘေကဝိနိဗ္ဗာန်လောကြံမြေကောင်းသောမြောင်းသမီးတို့ဓမ္မဓမ္မကိုဘာသာဟောရမယ်ဇောတည်ထွန်းတောင်းအောင်လည်းပဲဆောင်ရွက်ရမယ်။ သူဘန္တိတတ္တဇံဤသယောဓမ္မအောင်းလံကိုလွှင့်ထူရမယ်ဟိမမဘိဓမ္မောဓမ္မတိဣတိနယံသံဃာပေါင်းတို့ရဲ့တဇောအောင်းလံတကုံဖြစ်တော်သည်ရဲ့လိုဘဂဝါဘုရားရှင်ကိုရမြတ်သည်အဘန္တိကောင်းစွာမသွေးမိတ်ကြတော်မူခဲ့ပါပေသတည်း ဘိဒေကဇင်းတို့သာသနာထွန်းကားတဲ့ကျွန်တော်ကျွန်ရှိတယ်လင်္ကာဒီပကျွန်းလို့ခေါ်ပါဘာကျွန်းဘိဒေနိုင်ငံအမြင့်ပြောမယ်ဆိုရင်ဘိဒေသာသနာနဲ့ပြောမယ်ဆိုရင်တီကိုကျွန်းနိုင်ငံနဲ့ပြောမယ်ဆိုရင်တီဒီလင်္ကာနိုင်ငံတီလင်္ကာနိုင်ငံရဲ့တောင်ဘက်မှာ ဝိပဿနာကေရမီမိပြုတဲ့တောင်ကြီးကဲ့သို့တောင်တန်းကြီးတစ်ခုရှိတယ်အဲ့ဒီတောင်ကစိတ်တလတောင်ပြောစိတ်တလတောင်ဒေသိဒီတောင်ကိုဘာတောင်ခေါ်ဟုတ်ပါဘူးစကိုင်းတောင်နော်ဒေသိစိရိလတောင်တန်းကြီးရဲ့တောင်ကဗျာမှာတဘာနီကြောင်းလေးတွေရှိတယ်တေရူဖခင်ဖန်တီထားတဲ့ ဝိပဿနာကေရမီကဲ့သို့တဘာနီကြောင်းလေးတွေတန်းစီတာအဲ့ဒီရှိမှမှရေတွေတွင်တွင်စီးနေတဲ့စံကြောင်းတစ်ခုဘေးသိစံကြောင်းရဲ့ရှိမှမှတောကြီးတတော်ဝိပဿနာကေရမီဖန်တီးလိုက်တဲ့တောကြီးကဲ့သို့တောရဲ့အလယ်မှာမှကြောင်းတစ်ကြောင်းဘာကြောင်းလုံးဆိုကာမင်တဝါလပရိယတိ ပြောပြန်ပြောပါဦးအဲ့ဒါကမေနဝါလာဆိုတဲ့အဲ့ဒီပရိယတ်တိကျောင်းကြီးကျောင်းတန်ဆရာတော်ဦးစီးပဒနာနာဂဆရာတော်ရဲ့ဘွဲကအရှင်တိတ်တမထေပေးတဲ့စီလေးခံမိစာလဲကျွမ်းပြီးတော့မီးတော့မီးပြန်ကြီးငြင်းပြီးသားပုဂ္ဂိုလ်တဲ့ဟုတ်လား စီကကိလေသာမိစာကခန္ဓာမိတော့မိလျံဆိုတာဩနာတိကိလေသာလည်းခံပြီးခန္ဓာကလည်းအတ္တသစ်မဖြစ်တော့တဘဝပဲကျွမ်းပြီးဩနာတိလည်းနောက်ထပ်ပြန်မဖြစ်တော့တဲ့ပုဂ္ဂိုလ်ဆိုတာယန္တာပုဂ္ဂိုလ်ဆိုလိုတာကအလောကိစ္စငြိမ်းပြီးသားပုဂ္ဂိုလ်ဘာပုဂ္ဂိုလ်တော့ဘုရားဗေဒယန္တာများမှာကရိယာစိတ်ဖြစ်တယ်ဆိုတာအဲ့ဒါပြောနော် ပြုကမတ္တမြတ်သဘောဘာလို့လို့ရှေးဘွားဆက်စရာမလို့နောက်ဘွားလည်းပြန်စရာဘေးတဲ့လောကိစ္စညင်းမိတာပုဂ္ဂိုလ်လို့ဆိုတော့ဥဇင်းတို့တေဒီကူထေရှင်ဖခင်ကြီးကမကြကနာပြောတယ်တေဒီကူတို့ကစာရင်အားလေးစားပြီးတော့ဒူးလေးနန့်လို့နေပြီးတော့နေနိုင်တဲ့အစဉ်မျိုးပေါ့ဘာမှမလုပ်တဲ့တို့ကဘာမှမဖြစ်တော့ဘူးဒါပေမဲ့တို့ကအလုံးလုံးချင် အလုပ်ကိုတို့ကမြဲတမ်းလုပ်ချင်နေတာသူများအတွက်ပဲမြဲတမ်းခြံကျင်းနေတာဥစဉ်
Sero dua kerana Sero abjure. Do Amerika yang a pemasian iya show deh kuat deh. Sero terdewa sih se wibadana kerana iya le wending lo Buddha dekatu ale wending lo si umongga belak nyesi si umongga belak. Sero luke demiari ga bemen bemben le siap wibiro di saukera nyai we. Sero biaya me deni ma dari kong thagi ama. Tovaro, Navaro, Runga, Shaute. He, Manabu, what do I mean? I chant on Juzara, Direndi Juzama. Miami chantane, Bukuga, Luzangong me, Azanibe. Did they mammy know? A miadwe, Biame, Denima, Miami chantane, get a Buku, the Baro, Azani. Did they use you as your own? As a result of the Yo me bari gaya dah tu, seru tu diviro. เทมะดิเสรอโลตะบี้รอสีกันลีสอดเตสียุ่นสอดเตสีกันลีสอดเตซันยองสอดเตปีลุมุเผ่จุเผ่พ่นบีซินตรุคิสรุตรุลาพ่นญาตะบี้รอวีละมีตะบี้ตุตะจ่ําไม่ต้องบุเอริโลอวนถั่วติชีพ่นญาตอตะบี้รอดีคิจะซุซวยจะจะเจรวนอะเซยจะเจรวนยัวกะอเซยยัววนถิ่นติผิดนากูเลยเวเอร่ายีดิจองผิดเตตุตะบี้รอกูซุซวยจะลุ เสร็จแล้วเจรวงอ่ะเซ็งหมดกูอนีหมดกูอวาสุรากูปะราสุรแล้วตัวจะมาโลกมายันสุรายอมด้วยไม่ใช่อ่ะกูอาตากูไม่กล้วยปะยากูทุกข์ยอดตุสุโดฤกงจีจีบิวมากูอ่ะเปี้ยมาสุรแล้วเจรเอาเซ็งกูซุ้มมาหึล่ะเตยอารมณ์ตัวเจรก็มาบ้องตรุกองนี่กูจีเปล่าสึกาดิแต่อย่างอารมณ์เมเรดัยตีบูกา ဘဝတစ်ခုမှာကုကြီးရေတဲ့အလုတ်ကိစ္စညင်းမိတာပုဂ္ဂိုလ်ငါ့ကိုနားခိုင်းတယ်နှမျိုးစရာကြီးပြစ်ထားခဲ့မှာတို့အဲ့လိုပြစ်ထားနိုင်အောင်ချန်ထားနိုင်အောင်ကြိုးစားတာတဲ့ပြီးတော့ဇေရောဘာပြောဆိုတော့မင်းလှုပ်လှုပ်တဲ့ကနောက်တစ်ခုမတွေးသေးနဲ့တဲ့ငါတို့အလှုပ်လှုပ်တာချန်ထားခဲ့တဲ့အရာတွေဘယ်သူမှဒိုးမရှိရင်ထိမလဲလို့မတွေးနဲ့ထိမလဲလို့မတွေးနဲ့တွေးရင်လှုပ်ပြတဲ့ကွာ ကိုချန်ထားနိုင်အောင်လုပ်တာကကိုသမိုင်းချန်ထားတာကိုကျန်သူတွေထိန်းတာမထိန်းတာကသူတို့သမိုင်းကိုသမိုင်းကိုရေးမှာပေါ့မရှိလေသူ့အလိုလိုတော့ဖြစ်သွားမှာပါလို့ဗေဒိတ်ဇေရောဥစဉ်ကိုအဲ့စကားလေးနဲ့လေအားပေးမကောင်းဘူးလားမကောင်းပါဘူးတကယ်ဗေဒိတ်အားလုံးသောဇေရောကမှာပေါင်းသူတော်ကောင်းနေဗေဒိတ်ခုအလုံးလုံးချင်းလုံးလုံးမှုတိဒ္ဓမတိကြီးအလုံးလုံးစရာမလိုဘူးတဲ့အလုံးလုံးချင်းလုံးလို့ဆိုပြီးသူကြောင
ကျင်းလို့ပရိသတ်ဘုရားတက္ကသိုလ်ဖွင့်တာမဟုတ်လားအလုံးလုံးကျင်းလို့စီးဦးနေစောက်တာမဟုတ်လားအလုံးလုံးကျင်းလို့ဝိပဿနာဂရမီကဘာထိုးဖောက်ဖို့အတွက်တိစောက်ထားတာမဟုတ်လားညင်ညင်မနေတတ်တဲ့ပုဂ္ဂိုလ်နော်အဲ့ဒါလေးကိုဆရာတော်ဆုံးမတယ်အခုဒိဋ္ဌမထေကြီးရဲ့လေညင်ညင်မနေကျင်လို့သူညင်ညင်နေလို့ရတဲ့အစဉ်ရောက်သွားပြီဂိရိတာညင်းသွား ညီညီမနေညီလို့ဆိုပြီးတော့မှဒီမငြိမ်းအောင်ဆိုပြီးတော့မှကိုရင်လေးတွေမွေးထားတယ်အဲ့ဒီကိုရင်လေးတွေကိုဒေသမထေကြီးကနေတိုင်းနေတိုင်းတဲ့ဓမ္မသင်တန်းပေးတာဒေသိစာချတယ်လို့လည်းပြောလို့ရတယ်နော်ဓမ္မသင်တန်းပေးတာတနေ့၃ချိန်ပေးတယ်ဘယ်နှချိန်ပေးတယ်ဝိပဿနာကယ်ရီကလည်းကမ္ဘာလူသားတွေအတွက်သင်တန်းတွေပေးတရားထိုင်ခိုင်းဖို့မို့လား အဲ့တော့ဒီနေ့ဒီနေ့ကို၃ချိန်ပေးတယ်မနေ့ပိုင်းရေနေ့လယ်ပိုင်းရေပြီးတော့ညနေပိုင်း
मैंने बाएं धमाते डाली टोंग भैया माँ प्रीता चौने माँ पीरा आरम डानी के में डां यूज़ था बोधा तादनी तू ना रमिजु ना दीलन लगारं वाकुजरो आदमंदो शिमियादो आरम डां यकुवे सादी बीरो शिमियादो लोग लोग जा जमा भैया ပိဒိယုလိုက်တဲ့ကာရရဲမှာထထဆိုတဲ့သကလုံးနေပါသွားအာရမဒဏိကေမတယုံစေထဗုဒ္ဓသာသနိဒုနာဒမေဇုနောသီလန္တလကာရံဝကုဇရောထလီထဘနထအာရမနောရှင်မြတ်တို့အာရမဒယခုပင်စတင်ပြီးတော့လှုပ်လှုပ်ကြဇမ်းပါဗျာ အရှင်မြတ်တို့အတိတ်ကမတွေ့နဲ့နာကကိုမမျောနဲ့ပစ္စုပန်တည်တယ်မှာအတိတ်မတွေ့နာကမမျောဘဲနဲ့ပစ္စုပန်တည်တယ်မှာရှင်မြတ်တို့အလုံးလှုပ်ကြဇမ်းပါဗျာတွေးပြီးမကြောက်နဲ့စိတ်အေးထားပြီးတော့အလုံးလှုပ်တယ်ပေသိသီရူခြေတဲ့ဝင်းမဖြစ်ခင်ဆရာတော်ကပြလင်းမတင်ခင်မှာဥစဉ်ကိုတနစ်တိဓမ္မခရီးတွေစာအုပ်တပွဲတစ်ပိုက်နဲ့နောက်ကလိုက်ခိုင်းတယ်အဲဒီတော့အခုလို့ ချင်းနေမဟုတ်ဘူးမကွေးတိုင်းဆိုရင်မကွေးတိုင်းချင်းပြည်နေဆိုရင်ချင်းပြည်စံငါးရဲ့အနေဆုံးဓမ္မခီးဆက်အဲ့ဒါဥစဉ်ကနောက်ကလိုက်ပါခွင့်ရတယ်ရေရေပြေသေးဟိုပခုတ်ကူကနေစပြီးတော့ခေါ်တာချင်းပြည်နေပဲတဲ့နောက်ကသီရူခြေတော်ဝင်းတို့ဒီလိုဟောတဲ့ပြောတတ်တာကပြေသေးတီတကူမူကိုအလင်းတည်ယူထားပြီးတော့မှယူခဲ့တာဆရာတော်ကတပည့်ပေါ်ဘလို့ ကျေးဇူးများတော့ဆိုရင်တရားတပုတ်ကိုသုံးချိန်ဟောပြဘုမ္မာပရိသတ်ဘခုတ်ကူမှာဟောတယ်ငါဒီတရားဟောတယ်နော်ဘခုတ်ကူမှာဟောတယ်မြန်ရောက်လို့ရှိရင်လည်းမင်းဒီတရားဟောမှာမတူအောင်ဟောပြဇလန်းတော့ဒီဇလန်းမင်းကမတူအောင်ပြောပြအဲ့ဒီကနေပေါက်ရောက်ပြန်တော့ဒီဇလန်းလေးပဲဟောမယ်မင်းမတူအောင်ဟောပြမယ်ဆိုပြီးတော့ပရိသတ်ရဲ့သွားလာတွေပေါက်ရောက်တော့ပေါက်လူတမျိုးမြန်ရောက်တော့မြန်ဒီသနဲ့ချင်းဒီဟ
အမေရအကုန်ရခဲ့အရေးချင်းမရှိဘူးပြိတ္တယူစင်းဘာရည်သွေးမှမရှိပေမဲ့စိတ်နှက်ကြောင်ကြောင်ပါပြောင်ခဲ့တယ်ဟုတ်လားဒါကြောင့်ပြိတ္တရဲ့အဲ့ဒါလေးဆရာတော်ကအဲ့လိုပြောပြဦးဇင်းတို့အဲ့ဒီပေါက်ကခေါ်ပြီးတော့ဘုံတော်ဘုံညာတဲ့တော့မိုးရီရွာချတော့လမ်းမှာကားဘွက်နဲ့တည်းမမရေရဦးမြင်ဦးဆိုတဲ့ဆက်ဆရာလေးရဲ့ကိုအောင်ကြီးဆိုတဲ့ကားသမားကြီးရဲ့ဆရာတော်ရဲ့ဦးဇင်းရဲ့ကားဘွက်နဲ့တော့ဆရာတော်ရောက်စဉ်ကိုဘူအောင်ကြီးကိုမြင်ဦးရောအဲ့ဒီကားကိုကားတွန်းရတာဘွဲ့တဲ့ကားကိုဆရာတော်ပဲရေးသေးတကားနှစ်ယောက်နဲ့ကားတွန်းခဲ့ကြတကားတွန်းရင်းနဲ့ဆရာတော်ဘာပြောတော့ဆိုတော့အဲ့ဒါပဲကွာတီတကူဆိုရင်လူတွေကကြည်ပြူကြတာတာမန်လို့ထင်ကြတာအခုလိုကားဘွဲ့နေလို့ကားတွန်းတာသူတို့မမြင်ဘူးညများအတွက်လို့ရတာအဲ့လိုတို့စင်ပင်ပန်းခံရတယ်မင်းလည်းအခုတရားဟောတော့မှာငါလေယထာဘောတက်လို့ခဲညင်သီးတောင်တက်နင်းပြီလို့ခဲညင်သည်အစဲခံရတယ်ငါကြုံဘူးတယ်ဆိုပြောပြတယ်ဆရာကပြီးတော့မှဘာပြောတော့ဆိုတော့ကဲကွာတို့တစ်တီတူလဲអော်တယ်နမိမကောင်းဘူးကွာရှေ့ဆက်တက်ဘူးငါတို့ဟောလို့လဲသူတို့ရန်နာဖြစ်မှာမဟုတ်ပြန်မယ်ဆိုပြီးတော့ပြန်တော့ဒေသစမ်းမှာကသုံးမြို့မှာစားဖို့ပြန်တော့ပြည်သက်ကြီးခီးလမ်းမှာဆွန်းစားစရာအနေထားကမရှိတော့ကဲဆွန်းဆိုင်ရှိရင်လမ်းပြီးရက်ဆိုတော့ရက်စရာဆွန်းဆိုင်မတွေ့တော့စက်တနာကြီးကြောနေဒီတိုင်းဆိုမွန်လွယ်လေးမယ်ကွာကဲဆိုင်တွေ့ရင်ရက်ကွာဘာဆိုင်တွေတွေ့ရက်ကွာဆိုတော့ဒေသရဲ့အကျော်ဆိုင်တွေ့တာရောင်းတာကကလမာကြီးတွေ့တော့ဒေသခုံစုလေးပုံမှာဆရာတော်ထိုင်ဓာဘူးလေးခြားခဲ့ကွာပကံလေးခြားခဲ့ကွာခေါက်ဆွဲတို့လေးခြားခဲ့ကွာဆိုပြီးတော့ရင်နွေးလေးနဲ့အဲ့ခေါက်ဆွဲတို့ပြောအကျင့်ဗျာကျော်လေးတွေမျက်စိတွေမထွက်ဘူးဘုရားကျော်လေးတွေအဲ့တည်းဖဲ့ရွဲ့ထဲပြီးတော့မှဆရာတော်ဖုံးပေးတာအဲ့ဒါနဲ့ဒေသကြီးတဏီကုန်ပြီးသွားတယ်အဲ့တော့ဦးဇင်းရဲ့ဗက်ဆန်နောက်ကဝုဒုငွေကင်နာဆိုတော့ဒေသကြီးပေါင်းမြို့ပဲတပွဲပဲဟောရသေးတာဒေသဝုဒုငွေကနည်းနည်းဆိုတော့အကျော်ဘိုးမှတက်တာဆိုရင်ဓမ္မကြီးကိုပြောတာကလမကြီးကိုပြောပြဓမ္မကြီးလို့ဦးဆရာတော်သိတယ်သိဘူးလေအဲ့ဒါတေကုန်သိတယ်ဆိုတော့အဲ့ဒါပေါ့မလီတပည့်တော်ထီပေါက်တာရွာတဲ့လိုက်အောင်မှာဓမ္မကြီးအကျော်ဘိုးဆိုတော့မလီတပည့်တော်မိုးချိုပြရဲ့အရှင်မရလှူပါれဗျာကိုဝမ်းသာသွားအဲ့လိုလှူစီခြင်းလို့ပြောတာဟုတ်ဗျာနော်
အဲ့တော့အားလုံးသောကျွန်တော်တို့ကမှာဘောင်းသူတွေဘဝတစ်ခုအထွတ်ထိပ်ရောက်တဲ့တည်တကူတည်ဘယ်လိုယုံခံခဲ့ရတာဆိုတာကိုပြေးသိသိဖို့เนาะအလုတ်ကိုဘယ်လိုလုပ်ခဲ့ရလဲမနာကျင်ဘူးမနာဘဲနဲ့အားခဲ့ပြီးတော့ဘယ်လောက်ကြိုးစားခဲ့ရလဲပေါ့ဇင်းတို့စလင်းမျိုးရောက်တော့ငယ်စဉ်ကဆရာတော်နဲ့ဟိုတက္ကသိုလ်မှာတန်ခါတက္ကသိုလ်မှာဒူနေခဲ့တဲ့တငယ်ချင်းရဲ့သူ့ဘေးနားနေပြောတယ်တ
ဒီကိုယ်တွေလေးတွေပြောပြတယ်နော်။ ကဲရပြေတဲ့အလုံးလုံးခြင်လုံးလို့ဒိတာမထေကြီးကဒီလိုကိုယ်တည်းအလုံးလုံးခြင်လုံးမှုတက္ကသူတွေဖွင့်အများကြီးကြိုးစားပြီးတော့လုပ်တယ်။အခုလည်းမဒိတာမထေကအလုံးကိစ္စငြင်းနေရန်နာဖြစ်ပြီမဲ့လုံးလုံးခြင်လို့ကိုယ်ရင်းလေးတွေဘာလို့တာမွေးထား။ဒါကြောင့်ဒိတာကြီးခုပထမဆုံးဓမ္မသင်္นานပေးတာအလုံးကိုအတိတ်ကမဖြစ်တာနာဂတ်ကိုမြှို့ပြီးတော့မဖြစ်ပါဘူးလို့မတွေးနဲ့ပိစုံပန်တဲတဲမှာအသက်ရှိနေတ
င်တကယ်မဖြစ်ဘူးလားဖြစ်လာတရားဓမ္မတယခုပင်စတင်ပြီးတော့ရှင်မြတ်တို့လုံးလုံးကြစမ်းပါဗျာနိဂမထကိုသန်တန်းကပြင်းနေတယ်ပြင်းတဲ့ကိုနင်ထုတ်ပါဗျာယုံစရာရတာလေးနဲ့တင်းတင်းကြောင်ရဲပြီးတော့လည်းမနေလိုက်ပါနဲ့ဗျာဂုံစရောစင်မြောင်ကြီးသည်နရကရံဝါကျူနယ်ဆောက်တဲ့အင်္ဂလီကိုဒုနာရိယတချင်းနဲ့နင်းလို့ဖြစ်စည်းလိုက်သလိုပါပဲမေဇနောတိလသီမိရဲ့စစ်တက်ဆိုတဲ့ကိလေသာမန်သမားတွေကိုဒုနာထတစက်ကလေးမှမကြံရသေးအောင်နင်းချဖြစ်စည်းပြီးတော့အောင်ပွဲခံနိုင်ကြကုန်ရသတည်းအာရမထခုပဲလုံးလုံးယုံစထကုတန်တန်ကပြင်းတဲ့ပြင်းတဲ့ဘေးသိကုသူဖို့ပြုဖို့ပြင်းတာဘာကြောင့်ဒါနပုယပြင်းတာကလောဘကြောင့်သီလဆောက်တည်ဖို့ပြင်းတာကဒေါသကြောင့်ဝိပဿနာဘာဝနာအကယ်ဒမီမှာရှိဖို့ပြင်းတာကဘာလဲမေးရင်မောဟကြောင့်အဲ့ဒီလိုလူကိုကုသူလုပ်ဖို့ပြင်းစီတဲ့တဲ့အပြင်းတဲ့လောဘဒေါသမောဟတွေကိုချက်ချင်းနှင်ထုတ်တယ်နော်ယုံစရရတာလေးနဲ့မတင်းတိမ်နဲ့တချို့ကဒါနပြုတဲ့ကြောင်းဆောက်ပြီးတော်ဘောအလူပေးပြီးမှတော့သီလမလိုဘူးဝိပဿနာရှုစရာမလိုဘူးဝိပဿနာရှုသူကလည်းသီလမလိုဒါနမလိုဘူးသီလမြင်းနေတဲ့ပုဂ္ဂိုလ်လည်းမလိသီလမြင်းမှတော့ဝိပဿနာအထုစရာမလိုဘူးဒါနမလိုဘူးလို့ပေတတ်တယ်တဲ့ဒါနသီလဘောနာ၃ပါးလုံးစုံအောင်အလုပ်လုပ်ပါတယ်မကောင်းဘူးလားနောက်တော့ကပြည်သိစင်ပြောင်းအားလို့ကိုယ့်ကိုယ်သဘောထားကိုယ်တန်တန်နှိမ့်ဆက်တန်တရားနှိမ့်ဆက်မဲ့ကိလေသာကနေရင်နေတဲ့ကျူအိမ်လေးလိုသဘောထားကိုကုသအားနဲ့နေရင်နေအဲ့ဒီကိလေသာကျူအိမ်ကိုနင်းချေဖြစ်စီလိုက်တဲ့နောက်ဆုံးထဟုတ်လားသင်မင်းရဲ့စစ်တက်ကိလေသာတွေကိုတစ်စက်လေးမှမကြံ့အောင်အကုန်လုံးနင်းချေဆိုပြီးတော့ဒေသကြီးဒေသမထေကြီးကကွင်လေးတွေကိုမနပိုင်းစာဝါဓမ္မသင်တန်းပေးလိုက်တာနော်တခါဒေသကြီးနေလေပိုင်းသင်တန်းပြောအလုံးလုံးထင်ပေါ်ခြင်းကြိုကြားခြင်းအောင်မြင်ခြင်းသူတို့အတွက်နေ့လယ်ပိုင်းဓမ္မသင်တန်းဘုဒ္ဓနာဝတ္တောသတိမတောသူစီကမ္မတနိသမဂာရိနောတိညတ္တသဓမ္မဇီဝိနောအပ္ပမတ္တသယသောဘိဝတ္တတိအသမဏောရှင်မြတ်တို့ဘုဒ္ဓနာဝတ္တောထာကျော်လုံးလာဝရိယရှိမဲတို့ဆိုရင်သတိမတောသတိလည်းရှိမဲလို့ဆိုရင်သူစီကမ္မတာကံတန်ရှင်းစင်ကြဲလို့ကမ္မဝိတုဒ္ဓိဖြစ်မဲ့ဆိုရင်ဏိသမာဂာရိနောတိတိတတတတရရဖြက်ဖြက်လက်လက်ဆောင်ရွက်မဲ့ဆိုရင်တိညတန်သာကိုနှုတ်လဲဆောင်ထိမဲ့ဆိုရင်ဓမ္မဇီဝင်တော်အသက်မွေးဝမ်းကြောင်းလဲမှန်မဲ့ဆိုရင်အပ္ပမတ္တသာအပ္ပမာရနေလဲနေမဲ့လို့ဆိုရင်ယတောဘိဝတ္တတိအလွန်လွန်ထင်ပေါ်ကြိုးကြတဲ့ကဘာကြိုးတစ်ပါးဖြစ်လိမ့်မယ်ကဘာကြိုးတဲ့လူတစ်ယောက်ဖြစ်လိမ့်မယ်
ထင်းဘောကြောင့်ကြော်ကြကြောင်းအောင်မြင်ကြောင်းကျင့်စဉ်တွေကိုနေ့လယ်ပိုင်းဒိဋ္ဌမတိရဲ့ကိုယ်ရင်းလေးတွေကိုထင်းဘောကြော်ကြတဲ့ကဘာကျော်တဘာရှိဖို့အတွက်သင်ကြားပေးလိုက်တာဩဒနာဝတ္တောထာကြောင့်လုံးလာဝရိယရှိမယ်လို့ဆိုရင်ဒိဋ္ဌိဆိုရင်ဒီဘယ်နဲ့ဆိုရင်လဲဆိုတာကိုရွတ်ထားနော်နံပါတ်၁ဩဒနာဝတ္တောထာကြောင့်လုံးလာဝရိယရှိမယ်လို့ဆိုရင်တတိမတ္တောတတိလည်းရှိမယ်လို့ဆို
ကာမဝိတ္တုဒီဖြစ်မယ်ဆိုရင်နေသမဂါရီနောစူဇန်စင်ခြင်းတတ္တယယသည်သည်တတ္တလုံးမယ်လို့ဆိုရင်တိရုဒဝိတိတိရကုမူကိုကြည့်လိုက်ဒီတဲ့ယောဂီဝိပဿနာဂရမီလဲဝင်လာပြီဆိုရင်ခေါင်းကိုငုတ်နေတယ်လို့အမြဲတမ်းမငုတ်နိုင်ဘူးအပေါ်လဲမော့ကြည့်ဖြစ်တယ်ဘီးကိုလည်းပဲဒီတဲ့ကြီးကြည့်ဖြစ်တယ်ဟိုဘုရားကန်းကြီးကိုလည်းပဲဒီတဲ့ကြီးဥ ဖူးမြော်တယ်ဒီဝိပဿနာကံပြေရောက်ရင်ခေါင်းကိုညီမနေနိုင်ဘူးလေဒီဟိုဘက်လည်းဒီဘက်လည်းပေါ်လက်ဒေသကြီးကြည်စရာဒီမြင်ကွင်းတွေကဒေသအသေးစိတ်ကြည့်လိုက်ကြည့်လို့မဟုတ်ဘူးအဲ့ဒါပဲတိရကူမူကတိရူစရောကတိတိယတတ္တတတ္တယယတန်တန်ရှင်းရှင်းလုပ်တယ်ဆိုတာအလုပ်တစ်ခုကိုနော်အဲ့ဒါပဲတရားနေသမဂါရီနောစူဇန်စင်ခြင်းတတ္တယယတိတိတတ္တလုံးမယ်ဆိုရင်တညတ္တကိုနဲ့နှုတ်ကိုဆောင်ထိမ့်မ
अबमरदा अबमारा सूर्य दटी ने ले नी में सोये ने बन सोये ဖေးဒိတ်ဒါဆိုထင်းဖို့အကျိုးချမ်းကြောင့်အောင်မြင်ကြောင့်ကဘာအကျိုးကြောင့်ကျင့်စဉ်သည်ဘယ်နှမျိုးခုနှစ်မျိုးပြောဘယ်နှမျိုးအဲ့တော့ခုနှစ်မျိုးသောကျင့်စဉ်ကိုကျင့်မယ်ဆိုရင်ယတောဘိဝတ္တတိကိုရင်တို့ထင်းပေါ်လိမ့်မယ်ကိုရင်လူလီဒီကနေယဟန်လူရှိကဘာကလူတဲ့ယဟန်လူတပါးဖြစ်လိမ့်မယ်လို့ထင်းပေါ်ကြောချမ်းအောင်မြင်လိမ့်မယ်လို့ဒိဋ္ဌာမထေရဒိဋ္ဌာမထေကအေမံဂါတံဤကားတာ
ပရိသေတောင်းကပိယံမှာဒိဋ္ဌမတိဓမ္မသင်္ဍံပြီးတာဘယ်နှကြိမ်ရှိသွားနှစ်ကြိမ်ပြောဘယ်နှကြိမ်နော်ဩနောက်ဆုံးညချံခုလိုညချံပေါ့ခုလိုညချံတောင်းကပိယံမှာဓမ္မသင်္ဍံပြီးလိုက်တာဒိဋ္ဌယတူတူလေးပဲဝိဓမ္မကိုပြီးရောဟိမသမေဓမ္မဝိနည်းအပ္ပမတ္တသဝိရိသတိဘာဟာယဇာတိတန္တာရံဒုက္ခတန္တံကရိသတိ ယောဂင်သမီးဓမ္မဝိနည်းတရားသဖြင့်ဆုံးမတဲ့ဘုရားရှင်ရဲ့သာသနာတော်မှာအဘမတ္တံအဘမရနဲ့နေမယ်လို့ဆိုရင်ဘာနဲ့နေသတိပေါ့သတိဆိုတာကိုယ်ဆောင်တရားဟုတ်လားအဘမရောအဘမရဆိုတဲ့သတိနဲ့နေမယ်လို့ဆိုရင်ဘာဟယဇာတိတန္တရံဒုက္ခတန္တံကရိသတိ အမြဲတမ်းလင်းနေတဲ့ဒုက္ခဆက်ကြီးကိုပန်ခါကြီးလင်းနေရက်ချင်ပြိတ္တိခလုတ်လေးတကလည်းနေလိုက်ရင်ပန်ခါလင်းနေတာမရက်ဘူးလားအဲ့ဒီပန်ခါကြီးလင်းနေတယ်လို့ပဲလင်းနေတာဒီလူတွေပြိတ္တိဖြစ်လိုက်အိုးလိုက်နာလိုက်သေးလိုက်သေးပြီးတော့မငြိမ့်မသွားဘူးဗျာတခါပြန်ဖြစ်လိုက်တခါအိုးလိုက်နာလိုက်သေးလိုက်အမြဲတမ်းလေပတ်နေတဲ့ဒုက္ခဆက်ကြီးကိုတဲ့ရက်ချင်ဘာနဲ့ရက်မလဲတတိယော ပါရဇာတိတန်တရံဒုက္ခတန်ဂရိတိအမြဲတမ်းလည်နေတဲ့ဒုက္ခဆက်ကြီးကိုဂရိတတိတတိနဲ့လွန်မြောက်လိမ့်မယ်လို့ဒိဋ္ဌမာရီတို့ဒိဋ္ဌမာရီကအိမံဂါထံဤကားရကဝါစီတိကောင်းစွာမသိပုချလိုက်ပါပြီတော့တတိပြိတ္တိတောင်းကပိယံမှာကွင်လေးပနပါ၃ပါပြောပနပါ အလုတ်ကိစ္စငြင်းနေတဲ့ဒိဋ္ဌမထေကလှုပ်လှုပ်ချင်းလို့ကွင်လေးတွေမွေးပြီးတော့လှုပ်လှုပ်တတ်တာနော်သင်တန်းတွေပြေးလိုက်တော့အဲ့ဒီသင်တန်းပြေးလိုက်တဲ့ခမဆောင်ကြီးတွေကနေပြီးတော့ကွင်လေးတွေကဆောင်းလေးတွေပွေပိုက်ပြီးတော့တောင်ကပိယံကတဘာနေကြောင်လေးသုံးလုံးမှသွားပြီးတော့စာကျက်ကျက်အဲ့ဒါစာကျက်ကျက်တော့ဒိဋ္ဌိသူတို့စာကျက်နေတော့မှအဲ့ဒီတောင်ကပိယံဒိဋ္ဌိစမ်းကြောင်းတစ်ပေးမှာပ
တန်ကြ
အဲ့တော့ငိုတဲ့ကြားလိုက်တဲ့အခါကျငူကြားတဲ့နေရာသူကကြိလိုက်တယ်ဘသူတော်ဆိုတော့လူရဲ့ကြောင့်မဟုတ်ဘဲနဲ့အသက်ကြီးမှဝက်လာတဲ့ဒေါ်ထွက်ကိုတော်ကြီးပေါ့ပြိတ္တိသူ့ဘွဲကရှင်မီလက်ခယောအဲ့ရှင်မီလက်ခဆိုတဲ့မီလက်ခမထီကပြိတ္တိတောင်ကပင်ယံကစမ်းကြောင်းမှာရေခိုင်ရင်တဲ့သူငိုနေတာတောကဘလဘွားနဲ့ငိုနေတဲ့မီလက်ခ ကြည့်လိုက်တော့ကွင်းလေးတွေအော်တော့ကရီဖြစ်စီဒီကိုရောကြီးငိုနေပါကြောင့်များဘုရားလေးတောင်ကပြန်မှာသူ့ဘာကြောင့်များလမ်းငိုတွေပါလိမ့်လို့တွေးလိုက်တော့ဘေးသက်သူ့ဇလန်လေးငိုတဲ့အကြောင်းသိအောင်ဇလန်လေးအချင်းချုပ်ပြီးတော့ပြောမယ်နော်ဘုရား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 ဘု
ตองกะเวียนก็ไอ้ตะเมนบุรีเองไก่ตะเตะขุยดิโจกวนบ้องเตียนกุ๊ฟฟี่บ้องเตียนตี้ลันนี่เนี่ยไก่ตะเตะขุยดิว่าบ่ขอพี่รออไอ้ตองกะเวียนก็ตางกะตริษันนี่เตโตเร่มาเวตาตะเมนนี่ตับเพชรซาตองนี่ล่ะเนี่ยบ้องงาเสร็จตะนี้รออไอ้ตองกะเวียนมาเวโจกวนมาตะเมนตะกองมี้ชุ พี่รอมีฟุบพี่รอมาสาลีดิตะวาเรมาเตะตะเมนตาดิเฟ่ๆพี่รอซ้านเนี่ยตุ๊ซะนอกก็คุยดิเลยตุ๊จ้วยเออซ้านพี่รอยีซันลงสุพี่รอไอ้ธรรมจองญีเด้กูตุ๋วนตัวกวนลีดิอ่ะมะเนมูลินน่ะเนี่ยยูเสร็จลงมายูเสร็จมายีปี้ปี้ผิดดาราโกเลไดกูเมลคะลาร้อยีต้องอลุงงุ่งจีรอยีเปี่ยวเลยเอ้อล่ะบ่าร้องอากุตุเปียวบ่าร้องเปลี่ยนเปียวบ่าว เดี๋ยวยีชิเลยเนี่ยยีตุ่ยล่ะเปียวตุ่ยล่ะบาจ้องไม่ตุ่ยล่ะตีรูเจรวนจอกแก่เป็ดดอลีลาติติยีไม่ต้องอย่างยีตันมุเรมาเลลีลงแท้ไปแล้วดาเวกูรอตอกดีเดตอกยังกูรอเปียนมวยเลยสุดาไม่ทาสุดาไม่ต้องเยบ่าวซอจอกแก่เป็ดดอยีตอกตันซีไม่ผิดไม่พอกเนาะ เออเราเนี่ยด้วยจีเลยอ๋อตีเรกูว่าจีบิวซอตะเบกูปลิ่นหมดตินไปเม้นปี้หนอปี้ยังไอ้เจ๋กะลิ้นเล็ดเจ็บขึ้นมาสุดเลยสกาลีน้าเรียกไม่ถั่วเสียรบารีลุ้มเลยงาบาลุ้มเลยเสียรว่าตองสกายจองนั้นยีตูเลยงาหยวาลีดิงาตั่นแน่ดอกยีรวนตู้เมพอเสียรว่าตีอยู่ซีอุ่นนี่ซอดเดอายุรณะซีอุ่นนี่ซอดเดงายหยวาลีดิซีกันลีดิซอมเมสุเสียรจี้จี้สุดกูว่าตีตีลีดิตั่นแน่ดอกไล่ลุ้มตา ยีลุเนี่ยซะเกเรเจตวนกูบ่ผิดดอกยีงัดเปียวบ่ผิดดอกโอ้มะเลกินยีงัดเดไดเล่ปี้เปลี่ยนเนาะกูรอซีมะบาชุมมงบางะปี้มะบางั้นปยายีมะบาเดยีลุงยุซ้าสุเปลี่ยนเนาะเลยเดไดกูแลงัดเปลี่ยนกูดีลากันนี้เวเล็ดตอกหลอกซีเดกูยังป๊อกซากะอุเซนเบนาลาบิจวยไอ้บูรีตอกนี่เนาะกูเซงงอกโถดะเฮกองตั้วโตงากันทุ่ไล่มะป๊อกซอกูมะตอกอ่ะลูกเปีย เปไดจวยแอมบูเมียนเลียเนี่ยจวยแอมบูไม่ตอกยะวะตาเมียนเลียเนี่ยวะตามะซ้ายะเดบวะมีละคะเล็ดเดเนี่ยล่ะไม่ติเปไดบ่าโดวะจวยเอ้อล่ะบ่าอกุตุอกุมีละคะงายูยีไม่ရှိราจีอกุตุจองสรแล้วไม่ติเว้เนี่ยตัวขွက်กลีเนี่ยคัดจี้ๆสรตันชากูอกุตุวะจวยสรแล้วไม่ติเว้เนี่ยจองเนี่ยตังหาดิจาอองตัวยูเซนตะเบียเนี่ยออเปียวดา สัมปิไอ้นี่เบิกขเวเตยิงงุฑฑุกฤษกุเมรุลาเนาะเออแล้วตัวเดตะมะเรียจ้ะรอเฮ้ดิกะเมนบ่าเปล่าล่ะกูรอตัวเมียดูล่ะซะไอ้นี่จ้ะบ่าลุ้มมาบ่ทีแมยีโอมีตอกตอกเลยยีลีน้องชีอยู่ซะรอมีเดตะมะเรียติเดอ๋อดีกองปิฏฐาลูซินเสกะปิฏฐาဖြစ်นี่เกเกเกเมเล็กกุขันงายีต่ายหมกลีเนี่ยอยู่เดยีขะยีบาราเลมีเล็กขะตีเด มุกลีซ้องเลยတော့ยีรีซี้จ้ะเลยทีไดแม้ตุ้เล็กขุเคยောက်တော့ยีเปี่ยวตัวเลยเนาะเอ้อတော့มาตุ้จ้องยินติอ๋องาวุตุอากุตุกันวิจุยสุดาตีลิ้นตีไล่ก่ออภิเบ้ตีတော့ด้อมมันเลยเสรอตะบี้တော့เกบ่าวบะยาเฮ้กองงาไม่เกณฑ์ได้หูกว่าเตียกะมาเกณฑ์เอกขาดาတော့ดากะตระกะตาพะย่าတော့ฮ้อยุ่นฮ้อไหนเตะไม่เกณฑ์ได้หูเกณฑ์ได้น่ะเตียเปาะ ဒါဆိုရင်ပရိသတ်ရေဝိပဿနာအကယ်ဒမီဒီကမ္ဘာလူသားမောင်ချတဲ့ပုံကိုယ်တွေတရားနဲ့ကယ်ဖို့အတွက်ရွေရွေကြီးမားစွာတည်တကူဖားခင်ကကြီးပြူစွာဒီလိုတည်ဆောက်တာမို့လားတရားကမှခင်နိုင်မှာကွာ
Dhammo viragari dhamma sari mandan satan viya vada kali. Vada kali murengana mandan satan chizvado tijidhi. Sada sari tivu kain suede boku abada mani mumaswa mumaswa on ragadi samshavta ketuve. Dhammo diyadi dhamma sari piyanna lo chintongde boku. ไปได้มูยวาเนตั้วได้ปกโกที่กันเนี่ยที่อ่ะตู้โกลงจองสร้างชอบตะลุไปได้ที่กันเนี่ยเวอลูลูတော့ตั้วပြီးတော့မဆောင်ရှောက်ဘူးသူ့ကိုကင်မှာဘာဖြစ်တော့ဆောင်ရှောက်အဲ့လိုပဲတဲ့တရားဆိုတာ တရားနာမဝိရကတိဓမ္မစာရိမန္တန်သတ္တဝိယဝတ္တကာလီဝတ္တကာလီမိုးရွင်ကနိုင်မန္တန်သတ္တံကြီးစွာသောထီကြည်သည်သတ္တစာရိဓိကိုကင်ဆွေးထားတဲ့ပုဂ္ဂိုလ်အပ္ပတမဏီမိုးမစုံမိုးမရှောင်ရကတိဆောင်းလျှောက်တကဲ့သို့ဓမ္မတရားသည်ဓမ္မစာရိတရားနှလုံးကျင်းသုံးတဲ့ပုဂ္ဂိုလ်စုလူသူပိုင်သူငရဲတိဆံပြစ်တာသူရဲ့ဆိုတဲ့ပဲလေးပါးသူမချက်ရအောင်ရကတိဆောင်းရှောင်းလိမ့်မယ်လို့ เตตมาธีรเตตมาธีก็ก้องสวามะตวยไม่จ้าไล่บาวีรอตะดีถ้าสิญชิเมยะกนาลีหนีอุปยาสุบิรอเดไดเตตมะทีถังกันนี่โตเรกูตุเปลี่ยนตัวไปท่องทาเรจ่อกวินนี่ลีรีลันนี่กงสุมีเนชุบิรอมะเดไดเปลี่ยนลาบิรอชิเมยะคุเฉ็จชิเมดิบิรอยันปุไปวะ ပါပြုကိုင်းတော့ကဲရမ်းပြုလိုက်တော့ဒေသကြီးသိနေမှာပဲသူ့ဘွယ်ပြီးတယ်လူနာမည်ဆွဲပြုပြီးတော့အရှင်မီးလက်ခလို့ပဲဖွဲ့ပြီးမီးလက်ကတဝမမရသေးတော့ရှောက်တယ်ရှင်များတို့အသက်သေးကခေါင်းကြီးမားတယ်ရှင်များတို့ဒီလိုကဝေဝဇ္ဇာတိဆောင်ရဲမဲ့တောင်းဝင်ရှိသေးဖြတ်အရှင်များတို့ဝေဝဇ္ဇာတိဆောင်ရဲနေတပီတော့အချင်းနေလင့်ပြီးတော့တရားထုတ်ခြင်းနဲ့မှာဆုလို့ရှင်များတို့ဝေဝဇ္ဇာရန်နာလို့တပီတ
चाउले कुलो रेदा युवा धना के नहीं सब टे त्यार हैं चाउली रे को खोदा तकाली बे बी योन्ना कहना शिब्ये को मियां ट्वेली वेली को ढीलो शूलो रेदा इतने बे बी रो मां दू बियो ब्यागे ट्वेली वेली शूरा वे योन्ना में मियां बे ने अधिका ये दिका दू बोला रा दू तड़े तमेंगा दू को जूने कुई रा मियां ताने दू सेमी रा सेमिया दियो डाडिया में ठाने नो भिया तभी रो तमेंगा जूने लाखुई रे भिया मैं भालो मारो साते में यो भालो में ပြိတ္တိဒိဋ္ဌမတိရဲ့စာသင်္ဘေဆိုတဲ့အဲ့ဒီမိလက်ခကြောက်တော့အောင်ဆိုပြီးတော့ငရေရှစ်ထက်ရဲ့အကြောင်းလေးပါတဲ့ဒေဝဒုတ္တတုတ်ကိုသင်ပြီးတာဒေဝဒုတ္တတုတ်ကြီးကိုသင်ပြီးလိုက်တော့ငရေတရက်တရက်အကြောင်းပြောပြတယ်ဟောဒီငရေဒီလိုရှိတယ်မင်းကြက်ထားနော်သိရင်မင်းအဲ့ဒီနေရာရောက်ပါဒေဝဒုတ္တကိုရောက်မဲ့နေရာကျွတ်တင်ပြီးတော့လမ်းညွန်ဖတ်နေရသူဆိုတော့ဒေဝဒုတ္တကြက်သိန်းထ
ဒီတော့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 
ยีตะพั้นเป็นตุ่ยတော့เฮ้มีเลยคะไอ้ยีตะพั้นเป็นคุ้ดทิ่บไปတော့มาจောက်ชาบ่ติงงามีชุบ่ะเลยแต่ยีตะมันตาสุรีတော့มีชุโลยาบ่มั้ยရှင်มะมีมะหลอมุบ่ะซออีขณะนี่งาหลองสีได้ๆอย่าปะตั้วอยู่มั้ยซุบิ๊ดเวญญีนโกเนี่ยงี้บีตั้วบิ๊ดมีปริตัยเดชะไม่ทีอ่ะงี้มีบัวลีเล่มะลีบ่ติงล่ะมีเลยคะเมฮอดาบ่ารู้ติ๋ล่ะติ๋เดบ่ารู้กว่าปูซ้นจุ ဩဒီကောင်လောပြန်ပြီဒါငရေမီးပြဒါလောက်တည်တည်ရဲ့ဘလောက်ပြင်းလဲဆိုတာမင်းတည်အဲ့ဒါနဲ့တွေ့မှာဆိုသင်းဆိုပုံကြီးတဲ့ချတယ်လိုက်တော့အဲ့ဒီသင်းဆိုကရှဲကလေးဆိုတခါလေးပြဖြစ်သွားအမလီပြဆိုလန့်ဩရှင်မရတပည့်တော်မကင်နိုင်တော့ဘူးလားတရားကမှခေနိုင်မှာဆိုပြီးတော့ဓမ္မလီထန်ကြောင်းကိုငိုးပြန်သွားတာဒါကြောင့်ရောတော့ရေတောင်ရင်းနဲ့ရိုးလုံးကရေကုန်တော့အဲ့ဒီကုန်နေတဲ့ရေကြီးခတ်မဲ
कहने भी संजो ने भी याद डाले भे ये कहीं ने वो नहीं रागु कोई लीरी क्या रा तासे इंगुरे जाऊंती भी ला ऐनो दुमा का सादी नूले में आओ रेदा इतिहास ठाई नूले में आओ भालो बा वो यहाँ वैसा दखूगा ने बांग आजे सुरे दूरे जीमारे अगुदोगु रेदा ये छेपछेन नहीं मामला ऐरा लेशो आंगे बीरो वो नहीं रा ऐंगुरे संयम ने भी कहा देता टांग भी यंदी मा दबानी चांगली दोनों का कोई दो मागा परमाजोंगा कोई है मने बैंगा धमा अतं ठाली रागु दुआ ओलाई था पेनिया औरा टांग कभी यं यो आरमराने के मदन योजे था बोधा दादने ढूना था मिजुनो दीला नला कारा वा कुंजरो ပေးတဲ့အဲ့ထာလေးတာကိုအော်လိုက်တော့မိလက်ခအတက်ပြီးတော့ပေးတဲ့ညာဘက်လက်နဲ့ညာဘက်မျက်လုံးကမျက်ဤသူတုတ်လိုက်တာအဲ့ဒါမျက်ဤသိင်းနေတာကိုမြင်လိုက်တဲ့တတိယဒုတိယကျောင်းကကိုရင်ကဓမ္မအတန်လေးတောင်းကပြန်နေပေးလိုက်ပြန်ဩဒနဝတ္တသတိမတ္တသူစီကမ္မတနိသမဂရိနောတညတသဓမ္မဇီဝိနောအဘမတ္တသယသောဘိဝတ္တတိ တော့ကဖီစီတော့ကရီပြောက်ပြီးတော့ကဗန်းကျိုတဲ့ဘဝအောင်မြင်တဲ့ဘဝရောက်ချင်ရင်ဒီလိုကျင့်စဉ်ခုနှစ်မျိုးကိုကျင့်ရတယ်ဆိုပြီးတော့ဒေသကြီးနေလေပိုင်းကွင်လေးကဓမ္မအတန်လေးပြေတော့တာအဲ့ဒါဒေသကြီးဘယ်ဘက်လက်ကိုနဲ့ဘယ်ဘက်မျက်လုံးကမျက်ဤတွေသိမ့်လိုက်ပြန်ကိုကိုယ်နှစ်ပါးရဲ့ဓမ္မအတန်ကမိလက်ခဘာဖြစ်တော့ငိုတိတ်သွားပြီပြောဘာဖြစ်သွားပြီလဲပြန်ပြောဘာဖြစ်သွားပြ
ဒီတော့ဒီတရားရံဖို့ဆိုပြီးတော့တတိယကျောင်းကကိုရင်ကဗေဒညာပိုင်းကအဘိဓမ္မာကိုသူကအော်ချက်လိုက်ပြတယ်ဓမ္မတန်လေးပြလိုက်တာယောဂီမသမီးဓမ္မဝိနည်းအဘမတ္တသဝိရိတတိဘာယဇာတိသန္တာရဒုက္ခသန္တံဂရိတတိ โยจินตุติมาตะมีธรรมวินัยเตยันตะเพียงซ้อมบ่าเดพะยาศีเยตาธนาโรมาอัปปมัตตะตะวิริตะติอัปปมาระเนตะติเนนิเมสุยิงเบไดสาตะติทวาตะติเนตะติไถตะติอกုံลงบ่ารอตะติตะติไอ้หลุตะติตันศีเนเมสุยิงบายะสันติตันตาระทุกข์เสจีเย่เล่มเเละทุกข์เสจีมะเล่ร่อวุเด ဒါကဒုက္ခစိတ်ဥနာသီရိပြောဒုက္ခစိတ်ရချင်းနေဆိုရင်တတိနဲ့ထင်းလို့ဣမံကာတ္တဣကာတ္တကောပါတိကောင်းစွာမသိယွပွားလိုက်ပါပြီတော့တတိသေတတ္တယံကျောင်းကိုရင်ဓမ္မအတန်လီကြားလိုက်တဲ့မိလက်ခအာတက်ပြီးတော့စံကျောင်းနှစ်ဘေးမှာမတ်တက်ရလိုက်မတ်တက်ရတဲ့မိလက်ခရဲ့ ပြိသိစိတ်ထဲမှာတတိယကျောင်းကိုရင်ရဲ့တရားသံလေးပါသွားတယ်နော်တတိကျော်ထာခြင်းနာနံထံပြုရာကယုတ်သူမုံငါမို့နန်နေယုတ်ယူလီကံမဲ့ဆိုကံညာနံကံပြုရာကယုတ်သူမုံငါမို့နန်နေယုတ်ရွတ်ခြင်းဒါနံယွံ့ပြုရာကယုတ်သူမုံငါမို့နန်နေယုတ်နန်နေယုတ်နန်နေယုတ်အဟုတ်မှတ်ပြီးတော့ရှုမှန်လိုက်တာရေဦးပခုံးပေါ်မရောက်ခင်မှာပဲ အပေကြမယ်ကိုရောဤတတိယမက်ဖို့ကိုရပြီဖာရသွားပြိသိသောတာပန်တဂရကံအနာဂါမိမက်ဖို့ဆင့်မဲ့ရောက်သွားပြီပြိသိရဟန္တာဖြစ်ဖို့တဆင့်မဲ့ကြံတော့လေကဲအပေကြဦးမလားတောင်ကပြံကဘာသံပြိသိတရားသံကခုလိုကဘာကျော်တည်လို့ဆရာတော်ဤတရားသံမဟုတ်သေးဘူးနော်ပြိသိစာကျင့်နေတဲ့ကွင်လေးတွေရဲ့ခုလိုကဘာကျော်ဖြစ်အောင်စာကျင့်နေတဲ့ကွင်လေးတွေရဲ့တရားသံ ဘလောက်အစွမ်းထက်သလဲဆိုတာဒိသေးတီးဖို့အတွက်ဥစဉ်ဒီစကားလေးပြောတာတဲ့ကြောင့်တောင်းကပြန်မှာဝိပဿနာမီကေရမီနဲ့ကဘာထိုးပေါအောင်တိဆောက်တာတဲ့ဒီတရားသံတွေကဒိသေးတီးလိုပုဂ္ဂိုလ်မျိုးတွေမှာကဘာကအဲ့ဒီလိုအမှောင်ကျနေတဲ့ပုဂ္ဂိုလ်တွေကိုထိုးဖောက်ဖို့အတွက်ဓမ္မသံတိဆောက်ဖို့အတွက်ဒိသေးဓမ္မသံပေးဖို့အတွက်ဝိပဿနာကေရမီတီကဘာအတွက်ဖိုးတဲ့နေရာကြီးတစ်ခုပါလို့ဒိသေးတီ
तन ली सी दी तन ली ने धमा तन ली पी भी रो पराहिता लो रो और बीरे गाली छीखें भी रो टोंग भैया पादन जूमी बोला एनो रेदा दिया मैं भूया अंगूठ भी रो
ยิงเลยไม่กลัวหมดเต็มพี่รอมาตัวตองกบิยังอ่ะเปลี่ยนเนาะปิ้งเปลี่ยนกว่าจองยောက်တော့ตัวต้งขောက်ตังอะไรซุล่ะတော့กรุโรเตตะบี้တော့ตัตติยะไม่ผู้ยะอเมอะเตจีมาวุล่ะดิกรุโรเยตะติยะไม่ผู้ยะตะลีบาลีเนี่ยบาจองยะเลยบลูอ้าทุรุยะရှင်เมียรู้กอยวยก้อมหมดเต็มพี่รอติญาลงบ่อ้าทุดาတော့บาติยะมันไม่ยะเว้เนี่ย ဟိုတောင်ကပြံမှာတပည့်တော်ရေခိုင်းရင်းနဲ့တောင်ကပြံတရားချောင်းကကွင်လေးတွေရဲ့တရားသံကြာတပည့်တော်ရင်ထဲမှာဆွေးညှိပြီးတော့အားထုတ်လိုက်တာတတိယမေဖို့ရတယ်ဗျာကဘာကျိုးတဲ့ဆရာတော်ကြီးမဖြစ်ခင်မှာတောင်ကပြံမှာဆူညံနေတဲ့တရားသံဒီကွင်လေးတွေရဲ့တရားသံကတပည့်တော်ကိုအပယ်လေးပါးနဲ့ဒီလိုဆွဲတင်ပေးတဲ့အတွက်ကြောင့်ကဘာမကျော်မဖြစ်ခင်အဲ့ဒီကွင်လေးတွေကိုကဘာကျော်ဖြစ်မဲ့ကွင်လေးတွ
ကိုယ်ရင်လေးတွေရဲ့အကြောင်းကိုတိတ်တာမိလက်ကမထီကအဲ့ဒီလိုပြေးတဲ့ချီးကျူးတော်မူပါတယ်เนาะတရားကဘာကျော်ဆရာတော်ကြီးရဲ့တရားသံဒီကြားကြတဲ့ဥစဉ်တို့ဒီကူကြည်ပြကြတဲ့ဝိနည်းရီကဘာကျော်ဖြစ်အောင်ကြိုးစားနေကြတယ်စာသင်တိုက်ကကိုယ်ရင်လေးတွေကိုလေဒီလိုကဘာကျော်ဆရာတော်ကြီးဖြစ်အောင်ကြိုးစားဖို့ဆိုပြီးမြှုပ်ပြီးတော့မှချီးမြှောက်ကြထောက်ပံ့ကြပရိယတ်တွေတမားလေးတွေကိုပြစ်မထား
ဒီကနေ့ဘဝရရတော့နောက်ဆုံးအေးချမ်းဆုံးဖြစ်တဲ့ဦးနာသေးခင်ရနေဗံကိုရရရောက်ကြစေကုန်သောယေလို့ပထနာအောင်စုအခါကပြုလိုက်ကြကိုရန်တည်းဒီဆိုလိုက်ဒီရေကူလာမေဒီကူလာမေကျက်ခပင်ဒီကူလာမေအလင်းကပါးပြန်ပါစေ तीरगु सियार ठी सिया फागे महा या जो दं शिजी दो ठी महा या जो दं शिजी दो तीरगु सिया ठी महा ยาจอนตะตันชีสีตออลิญยองกูลักขันจูลูโบอะมะญิงจันสีลูโบอะมะญิงจันสีอลิญยองกูลักขันจู लूबो अम्याजी तुम दास ये छवासी ဣတိရမေယန္တမောဘုရိနာယေဇာဝတိတောဒေနံသဝေသူကယန္တုဇနာအိဋ္ဌသမင်္ဂိနောဘုရိနာရဇုတိယမောဒုနိုင်မမြင်ဂောရမဗျာရှင်သည်အာယိဇာဝတိတောထေရမြပြည့်ပြည့်သာသာတရားယုဇောသောယန္တမောယခုဟောပြတဲ့တောင်ကဗျံငါတရားသံအမြီးရှိတရားဒေသနာကိုဒေသိတိတရားလိုလားကြတဲ့မြူကောင်းသားမြောသမီးတို့ရဲ့ကြိုးစားရေးဟောရရပါပြီ ဒီနရသူဒီသူစီဘုဓမ္မဒါနာဓမ္မကုသိုလ်ဒုကြောင့်သဗ္ဗေလူရရနတ်ပြပြကဘာမကျွင်ခမယောသုံးလုံးစုံသောပုဂ္ဂိုလ်တို့သည်အေရဒမေကိနောမိမိတို့လိုရှိရသောတောင့်တအပ်သောအိဒမင်္ဂလာจิตတိပြပြနှင့်ပြည့်စုံကြဂုံတိဖြစ်၍ဒုက္ခယံသူယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်စိတ်ရှင်လန်း၍ဉာဏ်ဉာဏ်မှန်မှန်ချဉ်းဉဏ်သာသာရှိတော်မူကြပါစေကုန်သတည်း दीर्घु सन्ला बमा क्षम्य ताया शीजा बाजी